Along the Saturday. The numbers are the mark, yeah, the ship of the Piacia. No other town, genius of the Chicago, Pumia, Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahato Dhamma Dhammo Dada. Nendo the Nana Miano, in a town, Mr. Kune, Sadalava, Chauye, Sanene. We don't remember myself, Samina, Tauya, Townsend, to the other chamber, no? A bomb born in G, so that also Saba. Other Tango, Shumam, Lure Yogi Bobo, down in it, Lina, Mexican, Yobiani, no? Emma Banjame, a John de Pido, Time, say there, Pido bomb on it, 19. Other one Mego, Judah, Ria May, and Nika song a jump chit, Premazayati, a jumpman, lemon pitching. Premazayana Buraba. Other Wakam Janga, Sangabatema, Tapabe, Yazi. Sugara Premesa. Premazaya Sui, the Mariga Agongana Pitted. Mebu, Ya, Chindeniam, take the Gurabe. Dadimagabu, Aduan and Mabo, a mere damn man needed Bogo dea, Aduan needed a Bogo dea. Mepu, Yasi den Yama, they look good. Poda Dalanama. Tangayana, something about the Yama, no? Also she. Permata Osuga, gowns on, Shin continue. To the other Osuga, gowns on, Shin Yeta. Also she. No? Promozo Angaba, to the also Angazan, Nava, Bondo, Tanga, Chause, Aria, Chausen, Eva. Hey, Yeta, through the Aria pitching at John. Timbers in Bono, Aduban mating. Hey, Yeta through the leve. The dance and ya. Here, Locama, Mopo King Gregan, the video. Here Logama Porome, Quenome Subido, Pola Pinida, oh. Dilone Diema Tuzada, the Tidemia, Yauja, you like it. Tuya Yaujaga, pardon dear. Tugaro, Lina Nigo, Kaya Didama, with it, Mumibo. Yaujago, you beat it now. Indiama, the Momizima Didama, needed Pogoria, Usaga, Yaujali Mui, Yende. Mainly Moyen, Mamiago, Ari Usaga, Akuti, she Nedo me, Chuk, Bimuri Malay, she. Tilone Duleve, Jaujan, Lujinago, Jajale Mujin as well. 2 year Muyam, you pit it. Dina Nigon, Pian Lavido, Yamijima, Sudan, a Shin Namiji. Chinomui Ma Ramazon Jame Kaleha. Jauja Lida, Picame Sui, Neda. The thing that is frequent and labido, Puzova made. I look down so beauty, Maja came up and do a clear, oh, with a Galegale, Yajali, Yata, Namega. You know, Nedan Labuzora, Nedness Yama. Gorama Buddha and Duali, Pidara Mindavoli, Gorama Buddha Pilama. Ari Gorama Pilame, Ogogo, Son Ruby, Pidara Minda, Gorama Buddha Pilare, Pio Wa Sudaga, Parandima. We got on Dovoli,
Pesa wagi ngaubo, dreamy bakeaway and babasi dinner not the vitaba. As one of the dia nakubo, machin bene, a lelapid at the Yaguda, Chindoma Daga Prima Lee. Pido, now some pesma, the Yamajaro. Ruben Beko and Nada, Joga Nadabe, Adam Hoba, Sandy, for the Chema. Pesa wagi ngava salo, Shanda Pio. Pilone, Migaro Doma, Wa Drinkala, Sasajin, Naya Grima, Shanda, Chausu, Langa, Mava. Eddie Migaro Done, Melan Macama. Yada the tear needed, Tuya Memaga, Tu Zada, Tuya Daga, Yada. Tuzada the Tidamian, Tuya Dali with the Chida. Nabida Daboli, Tuya Duiga. Thought down at Chema, Pilalo, Nabida, Luli, Dimajiba, Mamlokan Buddha. As to Bamam Madai, Puriodani, Pasiba Malosando. Emmanuel, Mudmi never. Rotona, Mama, Doma Boli, Mudmi, Konga Kamen, Jome, Pame, Sama, Tame, Eme Boli. Pardon me, you didn't change your ladder, Kama, Minemia, Jian, two. A young answer. Commonly, Nalada, Cholida, Niger, Yesiga. Pardon me, you didn't come, Minemina, you know. A door 12 men nibble, a 3 men limb. Yasozo, a winner. Your bar payment lobby. Your bar payment lobby so well to Jaro. Ujaroli, your baboda chemiabu, Shara, do. Wally, take payment of it. A cootie, your barme, so they're saying it. Tomela, so they're saying it. Wajin Lajinda, Mammy Mello, one and an election, woman shoe. Your bar knew it as a web woman, she allowed. Losara knew it a payment of a sheet. Ujaro, your bayara, payment lobby, knew it lobby, and so a may, a win war. So it was so no more. 2 years, a low tree, Mauma Riga. 2 years the king, a win war, through the 80 yara. So don't know the chairman, near that being winger, memoria at the chairmanship. Talabami general paraboli. Oh, Nali, Duba, Lara, Tinder, Chengera. The Greek Bianjida come, Aduba, Madinda Ube. Tilu mu Aduba Duine, Nilu, Napa, Tumale. Tubu, Dilurina, we are Naborome, Gashila, Mishila Dumudu. Adubane, Wizoni, Aduames, or Twalara, Migaron Dore Yabba. Let us understand. Migaron Dore Yabba Chema. Fiana Danduda, oh, yeah. Minkera Aduba Ayo, no, I think I want Yabu. La Chema, Dan Bala. Tiaga, Tia Holiday Chema. Tota Badi me, Tota Badi Poo, Ria Mayachin and John Yola. Tuyana Peda do for the dia Nalomobu, 2 Pigo, for the Diago. The same Navi to a Yana Peda. Eddie Yana did through the bono. Lole Gune, Mepu Yaji and Jamu, Jida Kama, Aduba Dria. Eddie Aduba Leve, the Haremi Buram Hopo. A year more we don't Tuba Leve, Tuba Yaza Koma Boli, Tuba Yaza Bioviso, senior resident, the young woman needed. Chanda and the young one newly. Ago Commander Ma. Naik when you would think Lubo. I will think Tom with 2 years the aging Mars and Leah. 2 bounds in Mars and Maya. That is the thing Mars and Maya God. Chamelu machine, Adubadi was over car with a should be that. Stage up. They do it, the outer sheet. The outer sheet of Gons on Pide, that Pilame. Luboli. Into the Waja. But Mave, Aduba down you, Mishu man. Haranavia, a ying and Mishu in Yababe. I met Did a Hojaro, do Nerulam.
တန်ဝေကညံပေါ်လာတဲ့အတုပမိရှုနေတယ်ဘလုံးနဲ့ထိုးအော်မီလောင်လိုက်ပြကြတယ်အိုးအဲ့ဒါကြည့်တော့အိုးပစ္စည်းဥစ္စာပိုင်ဆိုင်မှုတွေငါခန္ဓာထင်မှုတွေဟာအတုပမှာအဆုံးသတ်ရတာပါလားတန်ဝေကညံပထမဆုံးရခဲ့တယ်သူရခဲ့တဲ့တန်ဝေကညံကိုတဲ့သူရဲ့တငယ်ချင်းကိုပြန်ပြောပြတာတငယ်ချင်းတို့ရေအစင်မပြေတဲ့ပုံကိုယ်တွေအတုပကိုငါတို့ကမိရှုပေးကြတာမှန်တယ်ဒါပေမဲ့တန်ဝေကညံမရခဲ့ဘူးကွာအစင်မပြေလို့သာကုညီပေးခဲ့တာဒါဝေဝိဇ္ဇကုသိုလ်ပဲဘာဝနာကုသိုလ်ဖြစ်မလာဘူးငါလေဒီနေ့အတုပကိုမိရှုတဲ့အခါမှာအလောင်းကောင်ကြီးကိုကြည့်ပြီးတော့အတုပကမ္မထံထင်ခဲ့တာပိုင်ဆိုင်မှုဆိုတာဘာမှမရှိတာကိုမိမှာအဆုံးတတ်တာအဲ့ဒီတန်ဝေကဉာဏ်တွေရခဲ့တာသူရတာကိုမနေဘဲနဲ့မျှဝေခဲ့တာပထမဆုံးရခဲ့တဲ့ပုဂ္ဂိုလ်မို့လို့တဲ့တရားနဲ့ပထမဆုံးတွေ့ပြီးတော့အရိယဖြစ်တာနောက်ကနေပြီးတော့နားတဲ့ပုဂ္ဂိုလ်တွေကသူနဲ့တူတူကုသိုလ်လုပ်ခဲ့ဖို့တဲ့ပုဂ္ဂိုလ်ပေါ့အိုးငါတကယ်ချင်းချစ်ချစ်တဲ့ချမ်းသာတဲ့ပုဂ္ဂိုလ်တောင်မှသူရဲ့စည်းစိမ်ကိုစွန့်ပြီးတော့တောင်းတတဲ့ဝင်ပြီးတရားကျင့်သေးရင်ဒီတရားဟာဥစ္စာထက်မြတ်လို့ပဲဖြစ်မှာအောစရာပဲပြုဦးဇင်းတော်ကလေဥစ္စာသာရမယ်ဆိုရင်တရားကိုစွန့်ဖို့ဆင်းတဲ့သူတို့တွေအဲ့လိုမဟုတ်ဘူးအရိယာမဲဒီဆုံးကြောင်းဖြစ်နေတာဒီလောက်ချမ်းသာတဲ့ပုဂ္ဂိုလ်တောင်မှစွန့်တဲ့ဆိုရင်ငါတို့လိုလှုပ်ရှားပြီးမှချမ်းသာတဲ့ပုဂ္ဂိုလ်ကမစွန့်နိုင်စရာအကြောင်းမရှိဘူးတဲ့နောက်ထပ်တစ်ထေပေါင်း54ယောက်စစ်စစ်စွန့်ပြီးတော့စေတနာကိုလိုက်လာတယ်စုစုပေါင်း55ယောက်ဒါပထမတဝါနဲ့ဒဲမတင်ပဲသံဃာယရဏပါ60ပို့ခဲ့တယ်အဲ့ဒီပါ60ရဲ့အုပ်စုမှာ2အုပ်စုရှိတယ်တအုပ်စုကပင်စာဝကိအုပ်စုဒုတိယတအုပ်စုကယတအုပ်စုအဲ့ဒီယတအုပ်စုမှာခေါင်းဆောင်ဖြစ်တဲ့ယတသရောသားဟာအတုပကမ္မထံကိုထင်ခဲ့ပြီးတရားကျင့်လို့တရားရခဲ့တာအဲ့ဒါကြောင့်မြင်သမျှကိုလေကြိုက်စရာအနေနဲ့မြင်တာတော့ကိစ္စမရှိပါဘူးလောကလူတွေမြင်တဲ့နဲ့မြင်တာကိစ္စမရှိဘူးဒါပေမဲ့ဓမ္မမြင်နေတဲ့တစ်ချက်လောက်မြင်ကြည့်ရတယ်ဘလောက်ပဲလှပတဲ့ရုပ်ဖြစ်ဖြစ်အတုပကမ္မထံ7ပါးထက်ကကြိုက်တဲ့ကမ္မထံထက်ကြည့်လိုက်ရုပ်စုပဲကြည့်လိုက်ပြုံးရင်လေသွားလေးကလှလိုက်တာအဲ့ဒီသွားကပဲတရားပြနေတယ်ဆိုတာမြင်တတ်ရင်လုံလောက်တယ်သွားဆိုတာအဋ္ဌိကအယူကမ္မထံအသားညိုတဲ့ပုဂ္ဂိုလ်ကြည့်မယ်ဆိုရင်ပေါ့ဝိနိလကလေအညိုဝါတဲ့ပုဂ္ဂိုလ်ကြည့်မယ်ဆိုတော့ဩတုမာရကပေါ့မြင်တော့မပြောတာနော်သွားတော့မပြောနဲ့ဗျဦးဇင်းတို့ငယ်ငယ်တော့ကတငယ်ချင်းတွေပေါ့နော်ဝါတဲ့တငယ်ချင်းတွေရှိရင်နာမည်ပြည့်ခေါ်လေးရှိတယ်ဩတုမာရကဖူးရောင်ကွာဟောတုံနေတာသွားတော့မပြောနဲ့ပေါ့နော်မြင်တော့မပြောတာပါဓမ္မနဲ့လောကဆိုတာကမတူဘူးလောကကထုတ်ပြောရတယ်ဓမ္မကသိထားရတယ်လူတွေပညာသင်ကြတယ်သင်တဲ့အခါမှာပညာပြီးဆုံးပြီဆိုရင်စာရွက်တွေထုတ်ပြလိုက်တယ်အောင်လည်းမှန်းတယ်အဲ့ဒီစာရွက်ကတခြားတွေမဟုတ်ဘူးထုတ်ပြဖို့အလုပ်သွားလျှောက်တဲ့အခါမှာဘာအောင်ထားတယ်ဘယ်နှခုအောင်ထားတယ်အတွေ့အကြုံဘယ်နှခုအကုန်ရေးပြတာနော်ရေးပြလို့မရဘူးရှော့ပြီးရင်ကိုယ်အလုံးမခံဘူးဒါကြောင့်မို့အတွေ့အကြုံက3နှစ်ဆိုရင်လည်း9နှစ်တော့ပို့ရေးရတယ်ထုတ်ရေးရတယ်လောကဓမ္မကျတော့အဲ့လိုမဟုတ်ဘူးဓမ္မကလူသိဖို့မလိုဘူးကိုသိဖို့လိုတယ်လောကကျတော့အဲ့လိုမဟုတ်ဘူးကိုသိဖို့တဲ့လူသိဖို့လိုတယ်ဒါနဲ့တချို့ကဘွဲရပြီဘာမှမတတ်ပြီနဲ့အလုပ်ရတာပဲဒါဆိုလူရဒီလူကဘွဲရတာတော်တယ်တတ်တယ်ပေါ့မတူဘူးဒါကြောင့်မို့တစ်ခါကျရင်လောကမြင်နဲ့မြင်ဖို့လိုအပ်တယ်လို့ဓမ္မမြင်နဲ့မြင်ဖို့လိုတယ်ဓမ္မမြင်လို့လည်းမမြင်ဘူးဒါကြောင့်လူကြည့်လိုက်ဘယ်သတော်ကြည့်လိုက်သက်ရှိတော်ကြည့်ရင်အတုပထင်ကိုထင်နိုင်ရမယ်အဲ့ဒီအတုပထင်ုံနဲ့မရဘူးတော့တဆင်းတတ်ရတယ်အနေစထင်ရတယ်ဘယ်အရာမှမလှဘူးမကောင်းဘူးဒီလောက်နဲ့မလုံတော့ဘူးဘယ်အရာမှမမြဲဘူးတဆင်းတတ်ရတယ်အဲ့ဒါကဥပဒနာဉာဏ်လို့ခေါ်တယ်အဲ့ဒီဉာဏ်လေးပါရင်ခုနယတသရောသားလို့ပေါ့လွယ်လွယ်ကူကူနဲ့တရားရတာနော်တရားကအဲ့လိုလွယ်လို့လားထင်မှာပေါ့မြင်တဲ့အခါတိုင်းမှာလွယ်လွယ်တရားထင်ခဲ့လို့လားမထင်ဘူး
လိုလည်းနဲ့ထင်ခဲ့တာမဟုတ်ဘူးတန်ဝေကညံဆိုတာကမကောင်းတဲ့အရာကိုသာလေစိတ်ဆုပ်တဲ့စိတ်နဲ့ယွန်းတဲ့စိတ်နဲ့တရားမှတ်ရင်မှတ်မှာကောင်းတဲ့အရာကိုတော့တန်ဝေကညံပေါ်ဖို့မလွယ်ပါဘူးခင်ဗျာလှပနေတာကိုအာတုပဘယ်လိုသွားထင်ပါလဲမထင်နိုင်ဘူးလေနော်အဲ့ဒါကြောင့်အာတုပနမိတ်တစ်ခုခုထင်ဖူးအောင်ကြိုးစားကြည့်နောက်တစ်ချိန်ကြာရင်တရားကျင့်တဲ့အခါမှာလွယ်ကူတဲ့အထောက်ပံ့ဖြစ်လာလိမ့်မယ်အခုကြည့်လေအရိယာမေရဲ့အနိကဆုံးအကြောင်းဖြစ်တော့ပရမဇန်ရခြင်းအကြောင်းမှန်လမ်းမှန်ဖြစ်ခြင်းဒါကြောင့်မို့တချို့ရိတ်သားတွေဟာဇန်လန်းကိုရင်ပို့တယ်ဘာမှဝေဖန်စရာအကြောင်းမရှိဘူးတချို့ကရှိတယ်ဝိပဿနာမှသမထမှမဆိုင်ပါဘူးဗျာဘာဖြစ်လို့သမထနိလန်ပေးတာလဲဆိုတော့ဝိပဿနာကိုတက်တဲ့နေရာမှာလွယ်ကူအောင်အခုကြည့်လေပရမဇန်ရရင်တဲ့အရိယာမေရဲ့အနိကဆုံးအခြေခံဘာဖြစ်လို့ဆိုတော့တမာဟိတေစိတ်တွေအထာဘုဒ္ဓံပသနာတိခန္ဓာမှာရှိနေတာကိုအမှန်တိုင်းတမာတိနဲ့သိမဲ့ဆိုရင်မဉ္ဇဉ်ပူညာရဖို့လွယ်ကူတာပေါ့အဲဒါကြောင့်တချို့ရိတ်သားတွေကသမထကိုအရင်ထူထောင်ပေးတယ်ဆိုလိုတာတမာတိကိုအရင်ထူထောင်တယ်ပညာနောက်မှလိုက်တယ်တချို့ကျတော့အချင်းကတူတာကိုအဲပညာကိုအရင်သင်ပေးတယ်တမာတိကိုနောက်မှလိုက်တယ်ဘာလိုက်ဗျာအကုသိုလ်မဖြစ်ပြီးတာပါပဲအဲ့ဒါကိုလေဘာဖြစ်တယ်ညာဖြစ်တယ်ပြောနေတယ်ဗျဘယ်ရိတ်သားကောင်းတယ်ဘယ်ရိတ်သားမဆိုင်ပါဘူးဗျာဘယ်ရိတ်သားဆုကောင်းတာကြီးပါပဲရိတ်သားတဲ့ခေါ်ပြီးအကုသိုလ်လုပ်ခိုင်းတာမှမဟုတ်တာအကုသိုလ်ကိုပေါအောင်လုပ်ခိုင်းတဲ့ကိစ္စကိုအမှန်ကြီးပါပဲနော်အဲ့ဒီမှာလုပ်တဲ့ပုံစံနဲ့မတူဘူးပေါ့နော်ပညာရင်သင်ပေးတာရှိမယ်သမမာတိရင်သင်ပေးတာရှိမယ်ပညာသင်ပေးသမာတိလိုက်လာမှာပဲသမာတိသင်ပေးပညာလိုက်လာမှာပဲနော်အဲ့ဒါကြောင့်အပြစ်မမြင်ကြပါဘူးပြီးတော့အတုပနမိတ်ကိုယူခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာတပါးတဲ့အဖို့မပါပဲသွားတယ်လို့အထက်ကထာပြားဆိုထားတာဖြစ်တဲ့အတွက်အတုပကောင်တွေကိုကြည့်ရှုပြီးတော့ယုတ်ခန္ဓာကိုယ်ရဲ့ဖြစ်ရုပ်ထုံးစံသဘောမှန်ကိုမှတ်သားထားတာဖြစ်တဲ့အတွက်ပြီးတော့ထိလန့်မှုတန်ဝေကကိုဖြစ်စေတာဖြစ်တဲ့အတွက်ကိုယ်ရဲ့စိတ်ကိုသိမှန်းစေဖို့သုတ်တန်တို့အတုပရှုသွားတဲ့ယောဂီပုဂ္ဂိုလ်ဟာခေါင်လောင်းထိုးစီကြည့်ခါပြီးတော့အပေါင်းပေါ်နဲ့သွားခြင်းနဲ့သွားနိုင်ပါတယ်တဲ့သူတို့ရဲ့ရည်ရွယ်ချက်ကတရားရခြင်းတဲ့ရည်ရွယ်ချက်ပဲရှိတယ်ကြွားခြင်းတဲ့ရည်ရွယ်ချက်မရှိတာမို့လို့တဲ့တရားကျင့်မဲ့လူတွေစုပြီးသွားလဲရတယ်မောင်းဟောပဲသွားကျေးစီတို့ပဲသွားစုပြီးသွားလဲရတာပါပဲတဲ့အတုပရှုတဲ့ခါမှာပေါ့နော်အဖို့မပါပဲသွားတဲ့အခါမှာတော့တတိပြုသိမ့်ပေါ့အုပ်စုနဲ့သွားရင်တော့တိဂိယူဆက်ကြမလို့တရား6တာပဲဘာဖြစ်ဘာပူဇံလို့သူ့အများနဲ့ကိုတကယ်လို့တဲ့အများနဲ့မသွားပဲနဲ့တယောက်တည်းသွားမယ်ဆိုရင်တဲ့နိလန်ပြီးတယ်ဒါပေမဲ့အကမ္မထကိုအခုဗရဏပြုပြီးသွားတဲ့ယောဂီပုဂ္ဂိုလ်ဟာတပါးနဲ့အဖို့မပါပဲသာတုတ်တန်တုတ်သွားတဲ့တဲ့အများနဲ့သွားလဲရတာပါပဲတဲ့ဒါပေမဲ့တဲ့တရားရှုမှတ်ဖို့အတွက်ကမ္မထကိုဦးစားပေးတဲ့ယောဂီပုဂ္ဂိုလ်ဆိုရင်တော့အပေါင်းဖော်နဲ့သွားတာထက်တပါးနဲ့သွားတာပိုကောင်းပါတယ်တဲ့အုပ်စုနဲ့မသွားနဲ့ပေါ့ဗျာတပါးနဲ့သွားပိုကောင်းတယ်ဒါပေမဲ့ကိုပွားနေကြမေတ္တာကမ္မထံဗုဒ္ဓနုတ္တိကမ္မထံစတဲ့အရာတွေကိုမဆုံးပဲဆင်ခြင်နှလုံးသွင်းပြီးတော့သွားရမယ်သွားမှတ်မှာကအတုပကမ္မထံဒါပေမဲ့အတုပကမ္မထံရှုမှတ်ရဖြစ်တဲ့သင်္ချမ်းကိုမရောက်ခင်မှာလမ်းကြားသို့မဟုတ်မသွားခင်ကြောင်းမှာပွားမယ်ဟာပြောထားတယ်မေတ္တာကမ္မထံဗုဒ္ဓနုတ္တိကမ္မထံမေတ္တာကမ္မထံကြတော့တရားအားလုံးနဲ့သင်တော်အောင်ဗုဒ္ဓနုတ္တိကမ္မထံကြတော့ကိုယ်မှရှိနေတဲ့တတ္တတရားတိုးအောင်မတူပါဘူးခင်ဗျာကမ္မထံတခုလည်းမလုပ်ပါနဲ့နော်ရှုမှာကတော့အတုပပဲဒါပေမဲ့မေတ္တာကိုလည်းပွားပြောလို့မရဘူးလေအလောင်းကောမတွေးခင်မှာတရက်တွင်ဘယ်လိုလုပ်မလဲရှော့မတွက်နဲ့လေဆရာတော်တစ်ပါးပြောဖူးတယ်သူကလည်းညင်ညင်မနေတတ်ဘူးမနေ့ဆိုရင်လမ်းလျှောက်လေရှိတာကိုမြို့ထဲကိုမလျှောက်ပဲနဲ့မြို့ပြင်ကိုလျှောက်တယ်မြို့ပြင်လျှောက်တဲ့အခါမှာရွာကြလည်းရောက်မယ်တင်ချမ်းကြလည်းရောက်မှာပေါ့နော်အဲ့ဒါနဲ့သူလည်းတွေးနေကြတဲ့လူပါမကြောက်မလန့်ပါပဲသွားနေကြဆိုတော့လေအမလေးဗျာ30တော်မထဲမှာရှိတဲ့သဘောတွေရဲ့ရုပ်ကလုံးဝမတူဘူးပဲတဲ့လူရဲ့ရုပ်ကတော့ခက်ဆင်ဆင်လေးသိမကွာဒါပေမဲ့ပ
ပိတ်တာလို့ခေါ်မှာပေါ့နော်တရက်ရောက်ကြတော့အမလေးမြင်ရဲစရာမရှိအောင်ကိုစိုးဝါလွန်းတာပါပဲလားအဲ့လိုမြင်တဲ့အခါမှာဘယ်လိုလုပ်မလဲပြတာမျိုးမျိုးရှိတယ်ဗျအသိပေးတာလည်းမျိုးမျိုးရှိတယ်ကိုယ်စီကနေပြီးတော့ကုသိုလ်လုပ်ပြီးတဲ့အခါမှာဝေတဲ့အမျှကိုလိုချင်တာကြောင့်လည်းပြတတ်ပါတယ်တခါလေကြာရင်အဲ့ဒီနာကိုသွားလို့မကြိုက်တာမို့လို့မလာအောင်ပြတာအသိပေးတာလည်းဖြစ်တတ်ပါတယ်ဒါပေမဲ့မေတ္တာရှိတဲ့ပုဂ္ဂိုလ်ကြတော့လေမတားဘူးလာပါစေဓာတ်တွေမကဘူးနော်သူလာရင်သူတို့ကငြင်းချမ်းတာမို့လို့လာတဲ့အခါမှာအန္တရာယ်ကင်းအောင်လုပ်ပေးတာမေတ္တာတော့ကြည့်လေအဲကြောင့်ငါတို့ကဘာကမ္မထံအားထုတ်တယ်ပြောမေတ္တာကိုမစွန့်နဲ့ပြီးတော့ဗုဒ္ဓနုတ္တိမစွန့်နဲ့ဗုဒ္ဓနုတ္တိတဲ့ရှားကြောင့်မဟုတ်ဘူးတတ္တအားတိုးတယ်တရားပူချင်းချင်းစေပေါက်တယ်ဟိုတရားကိုရှော့မယ်လုပ်လိုက်ဗုဒ္ဓနုတ္တိပွားတဲ့ခါမှာမရဘူးရှေ့တိုးမကြံလိုက်တခြားလို့မကျင်းတယ်လေသူတတခေါ်တဲ့နာရပဲဘုံနုတ္တိပွားရတာတော့ကြောက်တဲ့စိတ်နဲ့နောက်ကိုစုံမယ်လုပ်လိုက်ရှေ့ကိုတိုးသွားလိုက်နောက်ဆုံးလုံးမလုပ်လိုက်ရှေ့တိုးလိုက်နဲ့နောက်ဆုံးအရိယာဖြစ်သွားတာပဲလေဒါကြောင့်မို့မှတ်ထားပေးပါဘယ်ကံမထံပွားပါနှစ်ခုကိုမဖြစ်မနေပွားမေတ္တာပွားပါဘုဒ္ဓနုတ္တိပွားပါနှစ်ခုပွားမယ်မေတ္တာကအများနဲ့စင်ပြေအောင်ပြီးတော့ကာကွယ်မှုရအောင်ဘုဒ္ဓနုတ္တိကြတော့ကိုယ်မှရှိနေတဲ့တတ္တတရားပို့တိုးလာပြီးတော့တရားကျင့်ကျင်အောင်လုပ်ပါနော်မလုပ်လို့မရအောင်ဒါကြောင့်မို့မေတ္တာကမ္မထံဗုဒ္ဓနုတ္တိကမ္မထံစတဲ့အရာတွေကိုမစွန့်ပဲစင်ကျင်လုံးသွင်းပြီးတော့သွားပါတဲ့တခြားမတွေးပါနဲ့ပြီးတော့ခွေးမြေခွေးစားတဲ့သားရဲ့ဒိဋ္ဌံတို့ရဲ့ဘေးအန္တရာယ်ကိုခြောင်လန့်ဖယ်ရှားနိုင်ဖို့အတွက်လည်းပဲဒုတောင်ဝေးစားတဲ့အရာတွေကိုကိုင်ဆောင်သွားပါအောင်တဲ့ဒီထဲမသွားနဲ့အမလေးတို့ထင်းတယ်မေတ္တာနဲ့အရာရောက်အောင်နိုင်မယ်ဆိုရင်မဟုတ်ဘူးကျမ်းလွန်ရင်မေတ္တာမနိုင်ပါဘူးခင်ဗျာမေတ္တာနဲ့သာနိုင်ရေးဆိုနန္ဒောပါနန္ဒနကမေမေတ္တာပို့ပြီးနိုင်ယူမှာပေါ့ဒီတိုင်းပဲလေအာလဘကလေထိုင်ပြီးမေတ္တာပို့နေမှာပေါ့မရပါဘူးခင်ဗျာသရဝတိုင်းဟာလေစိတ်ချမ်းကိုယ်ချမ်းကြီးနဲ့ရှင်သန်တဲ့ပုဂ္ဂိုလ်တွေကိုမေတ္တာပို့တဲ့အခါမှာမေတ္တာတိုးခြင်းမှာတိုးတာဘုတို့တော့ဘာလို့တို့ပြန်တဲ့ပြားမှာပဲတကူပြန်တဲ့ပြားမှာပဲရှင်မောင်းလန်တကူပြားတာပဲလေလို့မှာတော့လူတိုင်းကလေပြောတာလွယ်လွယ်လေးပဲမေတ္တာထားလိုက်ပေါ့တခါကျရင်မေတ္တာထားလို့မရဘူးတုတ်ပြန်လိုက်ရတာမျိုးရှိတယ်တုတ်ပြန်ခြင်းလို့တော့မဟုတ်ဘူးဒါပေမဲ့နောက်တစ်ခါအာကုသို့အဖြစ်မခံခြင်းလို့ပြီးတော့နောက်တစ်ခါမစော်ကားအောင်လို့နေရာမှာမေတ္တာမရဘူးဆိုတာမမေးကြပါနဲ့မေတ္တာတော့ထားတဲ့ထားပွားလဲပွားရတာပေါ့လေဒါတော့မလုံးမနေရလောက်ရတာပေါ့ဒါပေမဲ့သရဝါတိုင်းကိုမေတ္တာပွားလို့မေးတာမေတ္တာထားလို့မရဘူးဆိုတာကိုတော့နားလည်ထားပေါ့ကိုယ်တပည့်မွေးထားတယ်ဆိုပါစို့တပည့်ကဆိုးလာတဲ့အခါမှာမေတ္တာထားလို့မှမရတာဒုတ်ပြရတာပဲလေအဲ့ဒါကိုမေတ္တာပြည့်တယ်မထင်နဲ့အခုဒီဒုတ်တွေတောင်းဝဲတွေယူသွားကြုံလာမဲ့အန္တရာယ်ကိုဖြေရှင်းဖို့နော်ဒါကြောင့်မို့ဘယ်ရမယ်ဆိုပေါ့နော်အဆုံးမရဖို့တိတ်ရည်ကြီးတယ်ပြီးတော့မမေ့မလျော့တော့တတိနဲ့အိမ်တွေကိုစောင့်ထိန်ပြီးတော့တတိလည်းထားရမယ်ပြီးတော့မျက်စိနားနှာခေါင်းရှာကိုလည်းထိန်သိမ်းနိုင်ရမယ်တတိတော့ထားပါရဲ့မျက်စိကဟိုကြည့်ဒီကြည့်ဘယ်လိုလုပ်မလဲမရဘူးနားလည်းဒီတိုင်းပဲနားဆိုတာတိတဲ့အသံကိုအမြဲတမ်းနားထောင်နေတာဘယ်အသံလာပါလဲဘယ်အသံလာပါလဲဆိုတတိထားတာမှန်ပေမဲ့အိမ်တွေမစောင့်ထိန်ရင်မရဘူးဒါကြောင့်တတိနဲ့အိမ်တွေကိုစောင့်ပြီးတော့စိတ်ပြည့်မှုမရှိစေပဲဘယ်ကိုမှမတွေးပါနဲ့တည်ကြည်သောစိတ်ထားဖြင့်တုတ်တန်တို့သွားရမယ်တဲ့ဟုတ်တာပေါ့ဗျစိတ်ကလွင်းနေရင်ဟိုအမြင်ကြောက်ဒီအမြင်ကြောက်ဖြစ်နေဘယ်လိုလုပ်မလဲတဲ့ဒါကြောင့်စနစ်သိကြတယ်တရားမှတ်တဲ့ခါမှာဦးဇင်းတို့ကလေတရားကိုမှတ်တတ်တာပြောတာစနစ်တကျမှတ်တာမဟုတ်ဘူးကိုသိလို့မှတ်တာတဲ့သူပြောလို့မှတ်တာများတယ်ရှင်ပြရဲ့ရတဲ့ပုဂ္ဂိုလ်ပြောတာမှားเสียရှိလားပေါ့မှန်တယ်လေသူပြောတာမှားကြမှာမှားမှာအဲ့ကိုကြည့်ရင်မှားရင်မှားတာလေရှင်ပြမိုးသေးပါဘူးလွယ်တော့လွယ်နေပေါ့မဟုတ်ပါဘူးလွယ်တာမဟုတ်ဘူးတရားလေအော်ဆရာတော်ကောင်းတာကိုကလှုပ်ခုမှအဲ့တရားနဲ့
တင်တော်တာမျိုးတတိတယောက်သူရဲ့သားကိုဆုံးမတာပေါ့လေသားကလည်းဒါတရားရှိပြီးတော့တရားကျင့်ခြင်းနဲ့စိတ်နဲ့ရှင်သာရိပုတ္တရာနာမှာရဟန်းဝင်သွားတာအသက်20ပဲရှိသေးတယ်ရှင်သာရိပုတ္တရာတွေးတယ်အသက်ငယ်တဲ့ပုဂ္ဂိုလ်တွေရဲ့စိတ်ကစားတတ်တယ်ပြီးတော့အလှလည်းကြိုက်တယ်အကောင်ကြိုက်တယ်အဲ့လိုပုဂ္ဂိုလ်မျိုးအာတုဘလွယ်ဘာမှပေးစရာမရှိဘူးအာတုဘပေးတာဩငါဆရာကမြတ်စွာဘုရားရဲ့တရားရင်ဖြစ်တယ်သာသနာမှာဆိုလည်းပဲပညာရမှာထိတ်တန့်ကြတယ်အဲ့ဒီပုဂ္ဂိုလ်ပေးတဲ့ကံမထတော့မှားစရာအကြောင်းမရှိဘူးစူးစမ်းတာပဲတမာတိကိုမရဘူးဘာလို့မှတမာတိမရတလားမရရှင်ဗျာတပည့်တော်ကလေရှင်ဗျာပေးတဲ့ကံမထကိုကြိုးစားအားထုတ်ပါတယ်ဗျာဒါပေမဲ့လေတမာတိလေးတော့မရဘူးဗျာအဲ့ဒါနဲ့ရှင်သာရိပုတ္တရာစဉ်းစားတယ်ဩကံမထကနည်းနည်းလေးနုလို့ဖြစ်မှာပုတ်ပွားနေတဲ့ရုပ်ကိုပြန်ရှုခိုင်းတာကမ္မထပို့တိုးပေးတယ်ပို့ယွန်းအောင်လို့ခက်တာကဗျာတမာတိမရဘူးယွန်းတဲ့စိတ်ပေါ်လာဘလို့မှမရဘူးသွားလျှောက်တယ်ပို့ဆိုးနောက်ဆုံးမရတော့ရှင်သာရိပုတ္တရာလက်လျှော့တာကြားတော့ရှင်ဗျာဒီဦးစင်းလေးကိုလေဒီတော့ပေးတယ်ကမ္မထမကိုက်ဘူးနဲ့တူပါရဲ့ဗျာအဲကြောင့်ရှင်ဗျာပဲပေးပါဘုရားပြန်ကြည့်လိုက်တဲ့အခါမှာဒီယဟန်လေးကဘဝတော်တော်များများမှာရွှေပရင်တယ်ဖြစ်ခဲ့တာရွှေပရင်တယ်ဆိုရင်အာတုဘနဲ့မသိတော့ဘူးအကြောင်းကမ္မထန်၄ပါးရှိတယ်နီလပိတလောဟိတဩဒတသူကရွှေရောင်သမားကြတော့ပိတကမ္မထန်ပေးရတယ်ရှင်စုလေဘန်ကပေါ်ဟာအဖြူလေးကိုတုံးပြီးတော့ချို့ကိုတုတ်ခဲ့တာမလို့သူကြတော့ဩဒါတကမ္မထန်ပေးရတယ်အတူဘူးအဲကြောင့်အိန္ဒြေဇရိုက်ကိုသိနိုင်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာဘုရားကလွယ်ပြီးဘယ်သူမှမရှိဘူးအိန္ဒြေအနုချင်းကိုလည်းသိတယ်အရင်ကအကျင့်ခဲ့တဲ့တရားအတိုင်းကြိုက်တဲ့ဇရိုက်ကိုကြည့်ပြီးတော့တရားပေးနိုင်တာသူတို့အရိယာဖြစ်နေပါစေဒါကြောင့်မို့ပြောနေအပြစ်ပဲဗျပြောတော့မပြောခြင်းပေါ့နော်ဒါမှမပြောလို့မဖြစ်ဘူးဟိုကမြတ်သိတာပေါ့လို့ကိစ္စမရှိဘူးဆရာသိနေတာပဲဆိုတော့အဲ့ဒါတော့စီဝါရကိစ္စမရှိဘူးဗျာသန္တရာရေးကြတော့အဲ့လိုမဟုတ်ဘူးမှားလို့မရဘူးကိုသိနိုင်မမှားဘူးပေါ့ကိုမသိရင်မှားနိုင်တယ်လေဆရာယုံလို့အပ်တာတော့ဟုတ်တာပေါ့အဲ့ဆရာကဘလောက်ပဲအရိယာဖြစ်နေပါစေလေအခုပြောပြီးပြီပဲရှင်သာရိပုတ္တရာလိုပုဂ္ဂိုလ်တော်မှကံတံပေးမှားသေးရင်မှားနိုင်ဘူးလားမှားနိုင်တာပေါ့အဲ့လိုပြန်အပြစ်လို့မဟုတ်ဘူးဘသူကိုမှပုတ်ခတ်ဆက်ကြောင်းမရှိဘူးဦးဇင်းတို့ကတိုက်တွန်းတာကလူတိုင်းဒါနကြောင့်ကောင်းကောင်းသိရမယ်သီလကြောင့်ကောင်းကောင်းသိရမယ်ဘာဝနာကြောင့်ကောင်းကောင်းသိရမယ်ဘာဝနာကမ္မထ40ရှိတယ်ဘာဖြစ်လို့မသိနိုင်မှာတော့သိအောင်လည်းလုပ်ကြလေလွယ်လွယ်နဲ့လိုချင်တာလွယ်လွယ်နဲ့ရတဲ့ပစ္စည်းကတန်ဖိုးကရှိချင်မှရှိမှာလူတွေကလေဒါရငါလုံးမဟုတ်ပါဘူးဆရာတော်ဟောတဲ့ငါတော့ကျင့်နိုင်မှာပေါ့ကိုမသိမနဲ့ကျင့်တဲ့တရားမှားနေလို့လုပ်တယ်လို့ခက်ကြည့်ရဒါကြောင့်သိအောင်လုပ်ပါလို့တိုက်တွန်းတာနော်အခုအာတုဘကမ္မထရှုမဲ့ပုဂ္ဂိုလ်လက်နာမဲ့စီကံကိုစာထဲမှာပြထားတယ်ဘယ်တော့ကောင်းလဲဒါစာသင်ဖို့တဲ့ပုဂ္ဂိုလ်ကြတော့သိတာပေါ့နော်ပြီးတော့အသွာလန်းကိုမှတ်သားဖို့ကျောင်းမှာအစာထွက်တာနဲ့ဒီနေရာမှာဒီမိတဲ့တကားနဲ့ထွက်ခဲ့တယ်ဆိုပါစို့အရှိကဘယ်တကားနေတော့ထွက်ခဲ့တယ်လို့မှတ်ထားပါပြီးတော့ဒီလမ်းဟာအရှိရတို့ဥတဝီသွားတယ်စသည်ဖြင့်သွားရလမ်းကိုလည်းမှတ်ပါလမ်းရဲ့လက်ဝဲဘက်လက်ရဘက်အကွေးအချိုးများလမ်းဘေးဝဲရမှာရှိတဲ့ကြောက်တုံးတောင်ဖို့သင်ပင်ခြုံနယ်စတဲ့အရာတွေကိုလည်းပဲသေးချာမှတ်ထားပါအောင်အတော်လုံးရှုပ်တာပဲမရှုပ်ပဲရှိမလဲဗျဥစ္စနောကအတုဘကမ္မထရှုတာတော့ဟုတ်ပါပြီပရလောကသားတွေနဲ့ရှင်ပြီးသွားတာကိုတရားတွေတစေတွေတွေ့နေတာလေအဲကြောင့်တိတိကျကျလိုက်နေတာလေမမှတ်လို့မရဘူးပြီးတော့သွားပုံကနေဥရမတကသူတေကောင်ရှိရကြတော့သွားတဲ့အခါမှာလေဆန်လက်မှာမသွားပါနဲ့လေဆန်လက်မှာသွားမယ်ဆိုရင်အကောင်ပုံနဲ့ဟာနှာခေါင်းဝါဆိုတိုက်ရိုက်တိုးဝင်တဲ့တွဲတဲ့အုံနောက်ကိုချုပ်ချပြားဇေတာအစာတွေအော့အန်ထွက်တာပြီးတော့ဒီလိုအကောင်ပုံရှိရအရက်ကိုမှလာမိလေခြင်းလို့နှလုံးမသားမယားဖြစ်တတ်တာတွေကြုံတတ်ပါတယ်တရားမမှတ်သေးဘူးလေ
မှတ်မှာကအကောင်မှတ်မှာလေမျက်စိနဲ့ကြည့်ပြီးမှတ်မှာနှာခေါင်းထဲကိုအနက်ဝင်ခိုင်းမှာမဟုတ်ဘူးခက်တာကဗျာလေတိုက်တဲ့ဘက်ကနေတော့အကောင်စီကိုမရောက်သေးဘူးအကောင်ကနဲ့ကိုယ်စီရောက်လာတာလေနဲ့ရတာမကောင်းတဲ့နဲ့ရတာများနိုင်လေစစ်ချောကြတယ်မြေုံကြီးနဲ့ရှူကြည့်မယုံရင်မကောင်းတာကိုမြန်ရှူကြည့်စိတ်တွေကကြောက်ရဲဖြစ်လာတယ်ကောင်းတာရှူတဲ့အခါမှာကျတော့အဲ့ဒီအာရုံတွေမှာစိုက်ပြီးတော့လေနေလို့ရတယ်မကောင်းတာတော့မဟုတ်ဘူးဘာလားညာလားတွေးနေတာလေပြီးတော့ယုံရင်အနက်တာဟုတ်တယ်ဒါတည်းမကဘူးနောင်တပါရတယ်အိုးဒီလိုယုံစရာကောင်းတဲ့နေရာမှာငါလာမိတာဘာမျိုးဖြစ်တတ်တယ်ဒါကြောင့်မို့လေဆန်လန်းကိုရှောင်ပြီးတော့လေစုံလန်းမှာသွားရမယ်တကယ်လို့လက်ကုလက်မှာတောင်ဖို့ကံမပြတ်စားတဲ့အတားအဆီးရှိနေတဲ့အတွက်လေစုံလန်းမှာသွားဖို့မဖြစ်နိုင်ဘူးဆိုတော့သင်္ကန်းစွန်းသုံးမဟုတ်အဝတ်စားတစ်ခုနဲ့နှာခေါင်းကိုပေးပြီးသွားပါနိုင်ရမှာဆိုလို့တရားမှတ်တာပဲဗျာဒီလောက်တော့သိခံမှာပေါ့မလုံနဲ့ဗျာမရဘူးတရားရဲ့အာယုံကိုလက်ခံတာကိစ္စမရှိဘူးမတရားတဲ့အာယုံလက်ခံတာအဆင်မပြေဘူးတရားမှတ်တည်မလို့ကြည့်ကြလို့နှာခေါင်းပိတ်တော့ပိတ်ပေါ့ဘာဖြစ်နန်းလို့ပိတ်တာလေအဲ့ဒါတို့ထင်အောင်မှမကြည့်နေပေးတာလေသင်္ကန်းစွန်းဆိုဒီမှာသင်္ကန်းဒီအစွန်းလေးပြောတာလို့ပိတ်ပြီးတော့သွားလို့ရတယ်ယုံလိုက်တာဟောယုံစရာရှုတာမျက်စိနဲ့ကြည့်တာလေနှာခေါင်းနဲ့ရှုတာမှမဟုတ်တာဒါနဲ့မို့ဘယ်ဟာမှအပြစ်ပြောစရာမရှိဘူးဒါပေမဲ့လူကတော့ဘယ်ဟာမှအပြစ်ပြောမလုပ်ဘူးအခုဒီဝါစာနဲ့ဖြစ်သင်္ကန်းစွန်းနဲ့နှာခေါင်းပိတ်ပြီးသွားလိုက်ပါပြီးတော့ထိုင်ပုံထိုင်သည်ယောဂီပုဂ္ဂိုလ်ဟာသုတ်တန်တို့ရောက်ရင်ရောက်ချင်းအတုပနိမိတ်ကိုမကြည့်သင်ပါဘူးတဲ့ထိုင်မဲ့နေရာကိုပထမဆုံးရွေးချယ်ရမယ်အတုပအာယုံနဲ့ထင်ရှားစွာမပေါ်စိတ်လဲသက်တာမဖြစ်တဲ့နေရာမျိုးမှာမထိုင်သင့်ပါဘူးတဲ့အတုပအာယုံထင်ရှားစွာပေါ်ပြီးစိတ်သက်တာရှိမဲ့နေရာမျိုးကိုရွေးချယ်ပြီးထိုင်ပါလေအောက်အရက်လေရရမှလည်းမထိုင်သင့်ပါဘူးလေအောက်အရက်မှာထိုင်ရင်ပုံနဲ့ကနှာခေါင်းဝါတို့တိုးဝင်နှိမ့်ဆက်တဲ့အတွက်စိတ်တည်ကြည်မှုမရှိဘဲနဲ့ပြောရခန့်နေတတ်ပါတယ်လေညာရမှာထိုင်မယ်ဆိုရင်လည်းပဲသူသေးကောင်းကိုသိပိုက်အုပ်စုထားတဲ့ဘလူးမြေဖို့ရှိမဲ့ဆိုရင်စိတ်ဆုပ်ပြီးကိုအားမငဲ့ကွဲပဲနဲ့အကျိုးမဲ့ကိုလုပ်တတ်ပါတယ်လေညာတက်မကြလွန်တဲ့ပြီးတော့သူသေးကောင်းနဲ့မနီလွန်မဝေးလွန်တဲ့ခြေရင်ကောင်းရင်မဟုတ်တဲ့နေရာရက်ကိုရွေးချယ်ပြီးထိုင်ရမယ်တဲ့မြတ်သောဘုရားခါဘက်မှာထိုင်တာခေါင်းမလည်းမထိုင်နဲ့ခြေရင်မလည်းမထိုင်နဲ့ခါဘက်မှာထိုင်တာခြေရင်ကောင်းရင်အရက်မှာတက်ကြည့်မယ်ဆိုရင်အတုပတစ်ခုလုံးညီလူညီမြမထင်ပေါ်ပဲရှိတတ်တယ်ဟုတ်တယ်ခြေရကြည့်ရင်တကုံလုံးမပေါ်ဘူးဒါကြောင့်မို့လေသူသေးကောင်တကုံလုံးထင်ရှားပေါ်ရအလေဘက်ရက်ကိုမြင်ညာလောက်တဲ့နေရာမှာထိုင်ရမယ်ဒါအတုပရှိဖို့ဒီလိုဗမာနိုင်ငံမှာလေလူတွေနေတဲ့အခါမှာပုံရင်ပင့်ရင်လေအတုပရှိကြွပါလို့ပင့်ရရှိတယ်ဒါပေမဲ့အတုပရှုစရာမလိုပဲလေရှုစရာမကောင်းဘူးညွန်စရာလို့မထင်ဘူးအော်ဟလားပြီးသွားတာဘယ်လိုဒီလင်္ကာနိုင်ငံမှာဆောင်းသွားတယ်တော့သူတို့ကြောင့်မှနေရတာကိုဗျသူတို့ကြောင့်မှနေတဲ့အခါမှာအတုပလည်းလဲရတယ်ဆွမ်းစားလည်းလဲရတယ်အတုပတစ်ခါမှမလိုက်ဘူးလိုက်ဖို့နဲ့လိုက်သွားတကယ်အတုပရှုပဲဗျအဲ့အခေါင်းထဲကအလောင်းကိုလေထုတ်လိုက်တယ်ထုတ်ပြီးတော့ဖုံးရှိမှလာထားတာကဲ့ရဲ့အမလေးကြောက်လိုက်တာတက်တဲ့တကူအဲ့ဒါဖုံးကြီးနော်ဘယ်လိုပြောမှမသိဘူးအော်ဒုက္ခပါပဲလို့နောက်မှစဉ်းစားမိအော်ဟုတ်တာပဲလို့ငါတို့ဖုံးကြီးလေလူလိုစီးပွားဥစ္စာကိုရှာပြီးတော့ကြွားကုန်မှာမဟုတ်တာအနည်းဆုံးအတုပတွေတော့အဓိကကြည့်တင်တာပေါ့အမလေးမနှဲကိုပါပဲဗျာမနှဲကိုပါပဲတော်သေးတာပေါ့အဲ့အတုပမျက်စိပွင့်မကြည့်လိုက်လို့နောက်ဆိုမနေရတော့အဲ့အကြောင်းလေးမလွယ်ဘူးအော်အဲ့ဒါကြည့်တော့အော်ငါလေးပေါ့အဲ့ဒါမျိုးပမာဏအတုပရှိတယ်ဘာမှမဆိုင်ဘူးတန်ခါစင်းနဲ့အတုပနဲ့ဝေပြီးတော့လေအခေါင်လေးထဲမှာထည့်ပြီးတော့ဖုန်းလေးဖွင့်ထားအောင်ပဲလို့ရတယ်ဘလို့အတုပထင်မှာတော့ဒါကြောင့်အတုပရှုခြင်းနဲ့ဆိုတော့တင်းတင်းကကြွားပဲတကယ်ပါပဲမှတ်လေးရှိတဲ့မှာဒီပေါ်လေးဒူရနော်တော်တော်တူးဆန်းနေပြန်လူစိတ်ပါပဲလူတယောက်ကိုယ်နဲ့မှအိတ်နေရင်ဘာမှဖြစ်မှာမဟုတ်ဘူးဒါပေမဲ့သိတယ်လို့သိတာနဲ့လူလိုကြောက်တာဟောမလီနေပဲနဲ့တော့နေတာပဲသူများပြောတာမဟုတ်ကိုပြောတာပါနော်အတုပရှုတဲ့ဒါကြောင့်မို့သူကအတုပရှုတဲ့အခါမှာသိတဲ့လူကောင်းဘက်မှာလည်းမနေနဲ့အခြေဘက်မှာလည်းမနေနဲ့အလေတဲ့မှာနေအဲ့ဒါမှအကောင်တကောင်လုံးကြည့်လို့ရမှာပေါ့ပြီးတော့ဝန်းကျင်တဲ့မိကိုမှတ်သားပုံအတုပကောင်ရဲ့အနီးနားမြင်ညာလောက်တဲ့နေရာမှာကြောက်တော့ရှိမဲ့စဉ်
အဲ့ဒီကြောက်တော့အနေအမြင့်အကြည့်ငယ်အရှိအဝိုင်းစားတဲ့ပုံတဲ့အရွယ်စားနဲ့အနေအမျိုးစားတဲ့အကြောင်းစင်းကိုသိသိကြရမှတ်ထားပါပြီးတော့အဲ့ဒီနေရာမှာကြောက်တော့ရှိတယ်ဒီနေရာမှာအတုပကောင်ရှိတယ်လို့ကြောက်တော့နဲ့သူတွေကောင်ရဲ့တရှိပုံအကွာဝေးကိုမှတ်သားထားအောင်မယ်တောင်မို့ရှိမဲ့ဆိုရင်လည်းအဲ့ဒီတောင်မို့ကိုကြောက်တော့ကိုမှတ်သားတယ်လို့ပဲမှတ်ရမယ်တစ်ပင်ရှိမဲ့ဆိုရင်အဲ့ဒီတစ်ပင်ရဲ့အမျိုးမြင့်အနေမြင့်အကြီးအငယ်စားတဲ့တစ်ပင်ရွယ်စားကိုလည်းပန်းချမှတ်သားပြီးတော့ဒီနေရာမှာဒီတစ်ပင်ရှိတယ်ဒီနေရာမှာအတုပရှိတဲ့စတဲ့ပြတစ်ပင်နဲ့သူတွေကောင်ရဲ့တီနေပုံအကွာဝေးကိုလည်းမှတ်သားရမယ်တကယ်လို့ခြုံတော့မဟုတ်ຫນွယ်တွေရှိမဲ့ဆိုရင်အဲ့ဒီခြုံຫນွယ်တွေကိုလည်းအမီအမျိုးအရွယ်စားကိုပန်းချပြီးမှတ်သားပြီးခြုံနဲ့စားတဲ့အရာတွေနဲ့သူတွေကောင်ရဲ့တရှိပုံအကွာဝေးကိုသိသိကြပန်းချပြီးမှတ်အောင်မယ်ဒါဖြစ်ဆိုတော့အမောင်နဲ့မှမှန်တာလေတစ်ပင်လှုပ်တာဆိုတရက်ထင်ပွားပြီအဲကြောင့်တစ်ပင်လှုပ်ပါလားဥစ္စာတော့ဒီအကြောင်းမှဆိုရင်ရွာနဲ့လှမ်းချာနေလားမသိချာလာပါတန်းကြပြီချာနော်ရတန်းကြတယ်အတန်းကြတယ်အတန်းကြားတယ်ဆိုတော့ဒီဘောပျောက်သွားဆိုတော့ဘာလို့ပါကြောင်ပြောနေချားရမလားချားတော့ပါဘာလို့ပါကြောင်ပြောနေပျောက်သွားဆိုတော့ဟာသွားပြီပေါ့အတူကမ္ဘာရှုတဲ့ခါမှာသူကမိထွန်းတော့မရဘူးလေတင်ချမ်းကိုသွားပြီးတော့ရှုမှတ်တယ်ဆိုတော့၆တက်တာကိုအဲဆိုတော့ဗျာဘိဘိဝေယမှာတစ်ပင်ရှိလားခြုံရှိလားလွယ်ရှိလားတစ်တုံးရှိလား၆တုံးရှိလားအကုန်လုံးမှတ်တာကိုမမှတ်ရင်ကြောက်မှာပေါ့ကမ္ဘာရှုတဲ့ပုဂ္ဂိုလ်ကြောက်လားလို့မင်းကြောက်တာပေါ့ပါစမ်းလို့မဆန်းဘူးသူရှုမှာအတုပရှုမှာတရေရှုတာမှာမဟုတ်ဘူးတရေချောင်ကြောက်တာပေါ့ဒါကြောင့်မို့ပုံစံမျိုးမျိုးရှိတဲ့ຢာကိုလည်းတိတိကျမှတ်ထားရမယ်ပြီးမှအတုပရှုရမယ်ပေါ့နော်ပြီးတော့338မှာအချင်းရ7ပါးတို့ပြအတုပနိမိတ်ကိုမှတ်ယူပုံတိဝဏအဆင်းအပြအတုပနိမိတ်ကိုမှတ်ယူရမယ်အတုပကအဖြူလားအနေလားအဝါလားစသည်ဖြစ်ပေါ့နော်အကြောင်းပြီးတော့နှစ်လိန်ကလိန်အတွင်းအပြအတုပနိမိတ်ကိုမှတ်ယူရမယ်ဒါကတော့ယောက်ျားလားမိန်းမလားပေါ့နော်ပြီးတော့3တန်ဌာနပုံသဏ္ဍာန်အပြအတုပနိမိတ်ကိုမှတ်ယူရမယ်ပုံသဏ္ဍာန်ဆိုတာပူလားဝါလားရှည်လားစသည်ဖြစ်ပေါ့နော်ပြီးတော့နံပါတ်4ဒီတာအရာအဖြစ်အတုပနိမိတ်ကိုမှတ်ရမယ်ဘယ်ရမှာရှိတယ်ပြီးတော့နံပါတ်5ဩကာသတရားဆိုတာကဒီကြီးမာလားတေတုံးပေါ်မာလားစသည်ဖြစ်ပေါ့နော်ပြီးတော့6 phrase တာပန်းချပြအတုပနိမိတ်ကိုမှတ်ရမယ်1အဆင့်အဖြစ်မှတ်ယူပုံဒီအတုပကောင်ကအသားမဲသူရဲ့ကိုကောင်အသားဖြူသူရဲ့ကိုကောင်ဂျဘိုးအဆင့်ရှိသူရဲ့ကိုကောင်စသည်ဖြင့်အဆင့်အဖြစ်အတုပနိမိတ်ကိုမှတ်ရမယ်တဲ့ဒါမှမကြောက်ပါဘူးအစားကမှတ်တော့ကတော့အဖြူဒီပြည့်နဲ့နေလာတယ်မဲလာတယ်ကြောက်မှာဟုတ်ဗျပြီးတော့နံပါတ်2လိန်အတွင်းအပြင်မှတ်ယူပုံမိမအတွင်းယောက်ျားအတွင်းအပြင်မှတ်သားပဲနဲ့ဒီသူတွေကောင်ဟာငယ်တဲ့ရွယ်မှာတည်တဲ့ကိုကောင်လူလက်ပဲရွယ်မှာတည်တဲ့ကိုကောင်လူကြီးပန်းရွယ်မှာတည်တဲ့ကိုကောင်စသည်ဖြင့်အတွင်းအရွယ်အပြင်အတုပနိမိတ်ကိုမှတ်တယ်ဘယ်ရွယ်မှာတည်တယ်ပေါ့ဗျာအသက်20နဲ့တည်တဲ့လူအသက်40နဲ့တည်တဲ့လူ50နဲ့တည်တဲ့လူပေါ့လေပြီးတော့နံပါတ်3ပုံသဏ္ဍာန်ပြန်မှတ်ယူပုံဩဒုမာရကသူတေကောင်ကိုဒါကြတော့သူတေကောင်ရဲ့ခေါင်းတန်တန်လေပင်တန်တန်လက်တန်တန်ရင်တန်တန်ချက်တန်တန်တင်မတန်တန်ပေါင်တန်တန်ရှင်တလုံးတန်တန်ခြေတန်စသည်ဖြင့်ပုံသဏ္ဍာန်အပြင်အတုပနိမိတ်ကိုမှတ်ရမယ်
ပြီးတော့နံပါတ်4အရာပြန်မှတ်ယူပုံသူသေးကောင်ရဲ့ချက်မှာအောက်ပိုင်းကိုအောက်အရက်အထက်ပိုင်းကိုအထက်ရက်ဒါနှစ်ပိုင်းခွဲလိုက်တယ်တနည်းအားဖြင့်ငါကတော့အရှိရက်နောက်ရက်စသည်တို့တွင်ဒီမြည်တဲ့နေရာမှာတည်ရှိတယ်ဒီအတုပကောင်ကြတော့ဒီမြည်တဲ့နေရာမှာတည်ရှိတယ်ဆိုပြီးတော့အရက်ကိုမှတ်လို့ရပါတယ်ဒါမေးခုတယ်နော်2002ကပြီးတော့တရားအဖြစ်မှတ်ယူပုံနံပါတ်5လက်တို့ကဒီနေရာမှာရှိတယ်ခြေတွေကဒီနေရာမှာရှိတယ်လက်ဘက်ကဒီနေရာမှာရှိတယ်စသည်ဖြင့်နေရာမှတ်လို့ရတယ်တနည်းအားဖြင့်ငါကမြေမှာနေတယ်အတုပကောင်ကမြေမှာနေတယ်တချို့ကြတော့ဖြာပုံမှာရှိမှာပေါ့မတူးလေဒီနေရာလဲမမှတ်လို့မရဘူးဗျဦးဇင်းတို့တဲတော့ကြောက်တာပဲဗျတဲရတော့ပြောထားတာပေါ့နော်ငါတော့မပြနဲ့ဟုတ်တယ်လေပြတော့ကြောက်တာပေါ့ဦးဇင်းတို့ထိုင်းနိုင်ငံလဲသွားတဲ့ခါမှာထိုင်းနိုင်ငံကြောင်းတော်တော်များများလေသူကမိတိကျိုးဆက်ရှိတယ်ဗျမိတိကျိုးဆက်ရှိတယ်ဆိုတော့တချို့နေရာတွေကြတော့လေဘာမှတဲစရာမရှိတော့ကုန်းကြောင်သွားတက်ရတယ်ကုန်းကြောင်သွားတက်တော့ဆူတောင်းထားတာလေစိတ်ထဲကနေတော့ငါ့ကိုအဲ့မိတိကျိုးဆက်နားမှာရှိတဲ့အကြောင်းမှမထားပါနဲ့စိတ်ထဲမှာဆူတောင်းတာပြည့်တာပဲဘာရှော့ရှင်ပြန်ဒီမှာတည2ညတဲမရတယ်တဲလို့ရအဲ့မိတိကျိုးဆက်နားမှာရှိတဲ့အကြောင်းမှသွားထားတာလေဒုက္ခတော့ရောက်ပြီလို့အဲ့ဒါနဲ့အဲ့ပဲလှည့်တော့ပြောထားတယ်အခေါင်းကြီးအများကြီးပဲပြောလို့မရဘူးလေအခေါင်းကထိုင်နေဘယ်လိုလုပ်မလို့ဒါကိုလည်းကြောက်တာဟုတ်သူတို့ပြောထားပါဘူးမင်းတို့ကျဲသူတို့နေလို့ရတယ်လို့ဒါမှငါတော့မပြနဲ့ပေါ့တော်တော်တတိကောင်းမြေမှန်တရားရဲ့ပြီးတော့တချို့ကြအခေါင်းပေါ်မှာလေပြောလို့မရဘူးလေအမျိုးမျိုးပုံစံထားပြီးတော့အတုပချမှာဟိုးဗျဒါကြောင့်မို့သူကမြေမှန်တရားလားသို့မဟုတ်ချမ်းပြည့်မှာမလားကိုကမြေမှန်ဆိုရင်သူလည်းမြေမှန်ပေါ့ဒါတီးနေရဖို့မှတ်တာမျိုးအိုးလူရနော်တော်တော်လေးအော်စရာပဲရှင်တော့ကတော့ချစ်လိုက်တာပြီးတော့ဘဝပြောင်းသွားတဲ့အခါမှာအမျိုးတော်မတော်ခြင်းဘူးလဲမကြည့်ခြင်းဘူးဗျာဒါကြောင့်မို့လူကိုချစ်ရတာတော့မိုင်းမဲ့တာမရှိဘူးခွေးချစ်တာလေခွေးသေးတော့ရင်ခွေးရတရက်တာမချဘူးဘယ်ချောက်ကိုချိန်ရှိမလဲသူကျူးလွန်တဲ့အပြစ်တွေကမျက်မှောက်နေတဲ့တပွားလောက်အပြစ်များတော့အောက်ဆင်းသွားပုံရတယ်ဥစဉ်ကြောင့်မရှိတဲ့ခွေးသေးသွားတာတခါမှပြန်မလာဘူးအော်ကြောက်လည်းမကြောက်ဘူးလူသေးကြီးကြောက်လိုက်တဲ့ဖြစ်ချင်းဥစဉ်တို့ကြောင်းပါလေဒီကနေ့နဲ့လှမ်းတယ်ပြီးတော့တော်နေကြတယ်ပေါ့နော်ညဘက်လမ်းလျှောက်တဲ့အခါမှာမှောင်မဲနေရပြီဩငါနေရာဆိုတဲ့အသိရှိလို့သာဒီနေရာမှာလျှောက်ကြတာတကယ်လို့သာပေါ့နော်ဒီနေရာမှာငါနေရာမရှိခဲ့ဘူးဆိုရင်ငါဒီနေရာတော့ရောက်ကမှာမဟုတ်ဘူးလူကကြောက်တယ်မကြောက်ဘူးဆိုတာကိုကြိုက်တဲ့အရာရှိရင်မကြောက်ဘူးမကြိုက်တဲ့အရာရှိရင်ကြောက်နေတာဥစဉ်ကြောက်နေဆိုရင်ဝင်လာတော့အထက်တော်ဝင်ရတယ်ဥစဉ်ကြောက်မှာသိတန်ကြီးအဲ့မျိုးတော်ကြောင်လေးလို့ပေါ့နော်ခက်တာကငါနေတဲ့နေရာရှိတယ်ဆိုတော့အဲ့ဒီနေရာကိုငါတဲ့ခါမှာကြောက်စိတ်မရှိဘူးဗျအဲ့ကြောင့်လူကြီးကလူချင်းပြီးဆိုမကြောက်တော့ဘူးအဲ့ကြောင့်အတုပရစားရင်မကြောက်ဘူးလေမကြောက်တဲ့ပြင်တရားတော့မရဘူးတရားမြတ်တဲ့ပုဂ္ဂိုလ်တွေကတဲ့ဆရာဝန်တွေတရားမရဘူးနေတဲ့လူနာတွေ့ပြီမဲ့တန်ဝေကညာပေါ်ဘူးတဲ့နှစ်တုပရစားအတုပနေတန်တွေ့ပြီမဲ့တန်ဝေကညာမပေါ်ဘူးတဲ့ပြီးတော့3ရှင်းနေတွေတဲ့အပြစ်ကျူးလွန်တဲ့ပုဂ္ဂိုလ်တွေကိုပြည်တံချတဲ့အခါမှာအပြစ်ကြောင့်ခံရဆိုတာသိပြီမဲ့လို့တဲ့အပြစ်ကိုမကျူးလွန်ပဲမနေနိုင်ဘူးတဲ့နောက်ဆုံးကတော့4ပေါ့ဘုန်းကြီးတဲ့ဘုန်းကြီးကဘလောက်ပဲတရားဟောတဲ့တိုင်ဝမ်ညာမပေါ်ကြဘူးတဲ့နော်အဲကြောင့်ဟုတ်မှာပဲလို့ကိုချစ်တဲ့ပုံကိုယ်တွေကြတော့မြေတည်ရှိစေချင်တာတည်သွားပြီဆိုရင်ဝမ်းနဲ့ပူဆွေးပြီးတော့ဟိုကတရေပေါ်နဲ့လာတဲ့ခါမှာကိုကလက်မခံဘူးတကယ်ချင်းမင်းငါ့ကိုတန်းတာတော့ငါရောက်ခဲ့ပြီလေဆိုပြီးဘယ်လက်ခံလဲဗျနော်အဲ့ဒါကြောင့်မသိခင်ကတည်းကအတုပကိုပွာတာပြီးတော့အဝေးတဲ့နေရာကိုသွားလူဝါတဲ့ပြန်ဝင်မလာနဲ့လူဝါတဲ့ဝင်ရင်တရက်နဲ့နေနေသေးတယ်ပြီးတော့နံပါတ်6အပိုင်းခြားပြန်မှတ်ယူပုံနဲ့ဒီခန္ဓာကိုယ်ကောင်ကိုအောက်မှာခြေပေါ်အပြင်အဖြစ်၎င်းပြီးတော့အထက်မှာစပင်ဖြားဖြစ်၎င်းပန်းဝန်းကျင်မှာအရေးဖြစ်၎င်းပိုင်းခြားထားတယ်ဒီပိုင်းခြားထားတဲ့နေရာမှန်တယ်များမှာ32မျိုးသောအပုပ်စုတွေနဲ့ပြည့်နေတယ်စသည်ဖြင့်မှတ်သားရမယ်တဲ့
တနည်းအားဖြင့်ဒီနေရာကျတော့သူသေးကောင်ရဲ့လက်အပိုင်းချာဒီနေရာကျတော့သူသေးကောင်ရဲ့ခြေဒီနေရာကျတော့သူသေးကောင်ရဲ့ခေါင်းဒီနေရာကျတော့သူသေးကောင်ရဲ့အလဲပိုင်းစသည်ဖြင့်အပိုင်းပဲမှတ်ထားပါတနည်းအားဖြင့်ဉာဏ်နဲ့သိဉ္ယူနိုင်တဲ့မျှတော့သူသေးကောင်ရဲ့တစ်စိတ်တစ်ပိုင်းကိုတစ်စိတ်တစ်ပိုင်းအရက်ကိုသာနေဒီနေရာမှာဒီလိုမျိုးဟောရောင်ခြင်းသဘောရှိတဲ့အတွက်ပူပူရောင်ပြီးတော့ဆက်စုပ်ရောရှာစရာကောင်းတဲ့သူသေးကောင်ပါလားလို့အပိုင်းချာတယ်လေအတုပါကိုမှတ်နိုင်ပါလေကြောင်တာတင်နေတယ်လို့လေလက်ကြောင်ရင်လက်ကိုမှတ်ပေါ့မျက်နှာကြောင်မျက်နှာမှတ်ပေါ့ပြီးတော့လိန်လူချင်းကိုသာအတုပါရှုသင့်ပေါ့ယောက်ျားကမိန်းမခန္ဓာကိုမိန်းမကယောက်ျားခန္ဓာကိုမှတ်လို့မရဘူးပေါ့အမျိုးသားယောဂီဟာအမျိုးသမီးသူသေးကောင်အမျိုးသမီးယောဂီဟာအမျိုးသားသူသေးကောင်ကိုအတုပါရှုဖို့မသိတော်ပါဘူးတဲ့ဘာဖြစ်လို့ဆိုတော့လိန်ချင်းမတူတဲ့ခန္ဓာကိုယ်ကောင်မှာဆက်စုပ်ပွဲအတုပါအာယုံမထင်မဲ့နဲ့တမချင်းဆိုတဲ့တလွန်ချင်းရဲ့အကြောင်းသာဖြစ်တတ်လို့ပါဟုတ်တာဗောဗျအာယုံမတူတော့လေအတုပါကိုရှုနေရင်လည်းစိတ်ကပြောင်းလဲလာတတ်တာကိုယောက်ျားကမိန်းမအတုပါကိုရှုတဲ့အခါမှာမိန်းမကယောက်ျားအတုပါရှုတဲ့အခါမှာစိတ်ဆိုတာပြောလို့မရအောင်ဖြစ်ရင်ဖြစ်လာတတ်တာကိုဒီစကားမှန်ပါတယ်မဇ္ဈိမထကရာမှာဩဃတာပိအဋ္ဌိပုရိသတစိတ်တပရိယာတာယတိတ္တိခွာထားတဲ့အသွင်တန်ရှိပေမဲ့လို့သုံးဖို့ကြက်ကြက်ဆိုပြီးတော့အစင်းတန်ပြက်နေပေမဲ့လို့အမျိုးသမီးသူသေးကောင်ရဲ့ခန္ဓာကိုယ်ယောက်ျားရဲ့စိတ်ကိုစွန့်မြင်ယူနေတာပါပဲလို့မိတ်ဆိုထားပါတယ်ဒါကြောင့်မို့လိန်တူချင်းကိုသာပြဆိုခဲ့တဲ့ဤတန်အတုပါမှတ်ရမယ်တဲ့ယောက်ျားတရားကအတုပါမှတ်တယ်အတုပါရှုတယ်ပေါ့ဘလောက်ပဲရုပ်ခန္ဓာပျက်စီးနေတဲ့အမျိုးသမီးဖြစ်နေပါစေတဲ့စိတ်ထဲမှာအမျိုးသမီးလို့သတ်မှတ်ထားရင်ပေါ့နော်စိတ်ကရန်တက်သေးတယ်ရှင်ပြရဲ့ဖြစ်เสียရှိလို့လားလို့မေးရင်မေးဦးမှာဖြစ်တဲ့လို့ရှိနေလို့ပေါ့ဘုရားရဲ့တရားဆိုတာကဖြစ်နိုင်တာကိုဟောတာဗျကိုကဖြစ်ချင်မှဖြစ်မယ်သူဖြစ်ရင်ဖြစ်မှာဟုတ်ရှင်းလေးလေဒါဖြစ်เสียလားလို့ချုပ်မေးလိုက်ဖြစ်เสียမလို့ဖြစ်တာပေါ့ဒါကြောင့်ဘယ်ဟာမှကိုနဲ့မနိုင်နဲ့ကောင်းတာနဲ့နှိုင်းစရာမရှိတယ်လို့မကောင်းတာနဲ့နှိုင်းစရာမရှိဘူးသူမလို့သူလုပ်တာကိုမလို့ကိုလုပ်တာဒါကြောင့်မို့အရာရာလေကိုနဲ့နှိုင်းစရာအကြောင်းကိုမရှိဘူးဒါကြရင်လေဒါရဲ့လုပ်စရာလားပေါ့အိုးပြောတတ်လိုက်တာကိလေသာမှောင်းနေတာဗျမှောင်းတဲ့အပြင်ပူနေတော့လေနေမနေဘူးကိလေသာကိုထင်မသေးနဲ့နော်ဒါမိဘူးတယ်ဗျ2000ကမိဘူးတယ်ဒီခန်းပြီးတော့340အဓိကာရရှိဖို့တို့ပရိပါကနမိတ်ထင်လွဲရှေ့ပြားရှင်တို့ရဲ့အထံမှာအတုဝကမ္မထာကိုမှီဝဲဖို့တဲ့ပုဂ္ဂိုလ်သုတ်တန်ဒုတင်အစရှိတဲ့ဒုတင်ဆောင်ဖို့သူမဟာဘုဒ္ဓကိုရှုပြီးတော့ခြေမုံဖို့သူယုံနံဓမ္မသင်္ခါရတရားတွေကိုသင်စီရှိမှဖို့သူနာယုတ်တို့ကိုပိုင်းခြားဖို့သူသရဝအမှတ်တင်ညာကိုပက်ခွာဖို့သူဥပနာရှုခြင်းဖြင့်ပရိပဒညာနာဒသနာဝိသုဒ္ဓိတို့ရောက်တဲ့အတွက်သမဏဓမ္မကိုယန္တရားကိုအားထုတ်ခဲ့ဖို့သူကုသိုလ်ဝါဒနာအထုံရှိခဲ့ဖို့သူကုသိုလ်ဘာဝနာကိုပွားစီခဲ့ဖို့တဲ့အတွက်ပါရမီမျိုးစီရှိခဲ့ဖို့သူဉာဏ်ရင်းကျက်တဲ့အတွက်လွန်ခဲ့တဲ့ဉာဏ်ရည်တွေရှိသူကိရိတာနေပါသူအဲ့ဒီပုဂ္ဂိုလ်တွေကအတုပကောင်ကိုရှုတဲ့ခဏမှာပဲချက်ချင်းပေါ့နော်မကြခင်မှာပဲပရိပါကနမိတ်ထင်လွယ်ပါတယ်ကိုကရှုဘူးလားမရှုဘူးလားတော့မသိဘူးပေါ့နော်အခုကိုကြည့်မှငါမရှိလားမရှိလားသိရတာကိုအဓိကရဘာဝနာမရှိခဲ့ဘူးသူအရင်ကမမှတ်ဖွင့်ပေါ့နော်အဓိကရဘာဝနာကောင်းမှုမရှိခဲ့ဘူးတဲ့ယောဂီပုဂ္ဂိုလ်ကြတော့အတုပကိုကြည့်ရှုတဲ့ခဏမှာပဲအဓိကရဘာဝနာရှိခဲ့ဖူးတဲ့ပုဂ္ဂိုလ်တွေလို့ပရိပါကနမိတ်မထင်ဘူးဆိုရင်ဝဏစတဲ့အချင်းရံ6မျိုးနဲ့ပဲအတုပနမိတ်ကိုမှတ်ပါတကယ်လို့နမိတ်မထင်သေးဘူးဆိုရင်ခုနက6ချက်နဲ့မှတ်တောင်မှနမိတ်မထင်ဘူးဆိုရင်1ပန္တိအစ2ဝိဝရအကြာ3နေနာအနေအချိုင်4ထလာအမြင့်အမောက်ပြီးတော့5သမန္တာထောင်းခြင်းအဖြစ်ထပ်ပြီးမှတ်ပါအောင်နောက်ထပ်5မျိုးနဲ့ပေါ့နော်ကိုတခါမှမသိဘူးတဲ့အရာတွေသိရလိမ့်မယ်ဗျာ1အစပြန်မှတ်ယူပေါ့သူသေးကောင်းမှာအဆက်ဆက်ပေါင်း108ခု180ရှိတယ်တဲ့နော်သူသေးကောင်းလို့ပြောရင်ကိုလည်းပါတယ်ကိုရဲ့ခန္ဓာမှာအဆက်ဆက်ပေါင်း180ရှိတယ်အဲ့ဒီဆက်ဆက်အလုံးကိုပိုင်းခြားမှတ်တော့ဖို့တော့မလွယ်ဘူးပေါ့တဲ့ဒါကြောင့်မို့သူသေးကောင်းရဲ့လက်ရလက်မှာအဆက်ဆက်3ခုညာဘက်မှာအဆက်ဆက်3ခုရမရှိနဲ့ဒီမှာအဆင့်တွေစက်3ခုရှိတယ်ပြီးတော့လက်ဝဲမှာအဆက်ဆက်3ခုတဲ့
ပြီးတော့လဲရခြေမှာအဆက်ဆက်3ခုခြေထောက်မှာလည်းအဆက်30ရှိတယ်လက်ဝဲခြေမှာလည်းအဆက်ဆက်3ခုလက်ကုန်းမှာအဆက်ဆက်1ခုပြီးတော့တင်ခါနဲ့တင်ပါအဆက်ဆက်1ခုစုစုပေါင်းအဆက်ဆက်ကြီး14ခုရှိတယ်အားလုံး180ရှိတယ်ဒီမှာဆက်လေးဆက်ထားတာဒါပေမဲ့ကြီးမားပြောရင်တော့14ခုပဲတွေ့မှာပေါ့တဲ့အဲ့လိုလည်းမှတ်လို့ရတယ်နော်ဒါ92ကမေးဖို့တယ်ပြီးတော့နံပါတ်2အကြအရာတွေမှတ်ယူဖို့နံပါတ်နဲ့လက်တို့ရဲ့အကြအရာနံပါတ်နဲ့လက်အကြပြီးတော့ချင်းနဲ့ချောင်းရဲ့အကြပြီးတော့ချက်နဲ့1ကောင်းဆိုတဲ့1 by ကြအရာပြီးတော့နှစ်ပေါက်နားပေါက်အကြအရာစတဲ့အရာတွေကိုပိုင်းခြားပြီးတော့မှတ်သားလို့ရပါတယ်မျက်စိမိတ်တာဖွင့်တာခံတွင်ပိတ်တာဖွင့်တာစတဲ့အရာတွေကိုလည်းပဲအကြအနေနဲ့မှတ်သားနိုင်ပါတယ်ပရမမှတ်တာကအဆက်ဒါကဘာဆက်ပဲဒါဘာဆက်ပဲမှတ်လို့ရတယ်ဒုတိယကတော့အကြတတိယကအနေမြင့်သူဒီကောင်ရဲ့မျက်တွင်ပါးစပ်တွင်လဲပြိုဆိုတဲ့နေရချမ်းရတွေကိုလည်းမှတ်သားနိုင်ပါတယ်တနည်းအားဖြင့်ငါကအနိမ့်မှာနေတယ်သူဒီကောင်ကအမြင့်မှာနေတယ်စသဖြင့်ပိုင်းခြားပြီးမှတ်သားနိုင်တယ်ပြီးတော့နံပါတ်4အမြင့်အမောက်သူဒီကောင်ရဲ့ဒူးစစ်ရင်ပတ်နှစ်ဖူးဆိုတဲ့မြင့်မောက်ရရက်တွေကိုလည်းပိုင်းခြားပြီးမှတ်နိုင်တယ်တနည်းအားဖြင့်ငါကအမြင့်မှာနေတယ်သူဒီကောင်ကအနိမ့်မှာနေတယ်စသဖြင့်ပိုင်းခြားပြီးမှတ်သားနိုင်တယ်ပြီးတော့နံပါတ်5ဝန်းကျင်အပြင်သူဒီကောင်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုခြုံငုံမိအောင်ဝန်းကျင်ပိုင်းခြားပြီးမှတ်သားရမယ်ဒီကိုယ်လုံးကိုခြုံငုံမိအောင်ဘာဝနာဉာဏ်ဖြစ်စေတဲ့နေရာမှာသူဒီကောင်ရဲ့ထင်ရှားပေါ်လွင်နေတဲ့ဖူးဖူးရောင်တဲ့နေရာတွေမှာစိတ်ကိုထားပြီးတော့ဩဒုမာတကံပฏิကူလံဩဒုမာတကံပฏิကူလံဒါပါဠိလိုပေါ့နော်မြန်မာလိုကဖူးရောင်တဲ့အရာကယွန်စရာကောင်းတယ်ဩဒုမာတကံဆိုတာဖူးရောင်နေတဲ့အရာပฏิကူလံဆိုတာယွန်စရာကောင်းတယ်အာဟာရပฏิကူလတင်ညာမှာပါတယ်ပฏิကူလဆိုတာဖူးရောင်နေတဲ့အရာယွန်စရာကောင်းတယ်ဖူးရောင်နေတဲ့အရာယွန်စရာကောင်းတယ်စသည်ဖြင့်မှတ်နိုင်ပါတယ်တဲ့ဒီလိုမျိုးပွားပါရဲ့နဲ့နမိတ်မထင်သေးဘူးဆိုရင်သူသေးကောင်ရဲ့1 byte နေရာကိုကြည့်လိုက်ပါ1 byte ဆိုတာအလွန်အကဲဖူးရောင်တတ်တဲ့သဘောရှိပါတယ်တဲ့ဟုတ်တယ်တဲ့တချို့ကမသိခင်နဲ့က byte ပူတာလေဖူးရောင်တဲ့ပူတာပြောတာခန္ဓာကိုယ်တစ်ခုလုံးမှာလွန်လွန်ကဲကဲပူတတ်တာ byte ရှိပါတယ်တဲ့အဲကြောင့် byte နေရာကြီးတယ်သိရင်လေဘယ်ကောင်လေးဖြစ်ဖြစ်သိရင်ကြည့်ကြည့်လိုက်ကြွက်သေးတဲ့ခါမှာကြည့်ကြည့်လိုက် byte ပူတဲ့ဒါကြောင့်မို့1 byte ရဲ့ဖူးရောင်နေတဲ့သဘောကိုကြည့်ရှုပြီးတော့ဩဒုမာတကံပฏิကူလံဩဒုမာတကံပฏิကူလံစသည်ဖြင့်ပွားများရှုမှတ်နေနိုင်ပါတယ်342ဩဃနမိတ်ချင်းပုံယောဂီပုဂ္ဂိုလ်ဟာပြတ်ဆိုခဲ့ပြီးတဲ့အချင်းရ7ပါးနဲ့အရင်က6ပါးနောက်ပြတာက5ပါးအာတုဝနမိတ်ကိုယူပြီးတော့သူသေးကောင်မှမနီလွန်မဝေလွန်တဲ့အရက်မှာရပ်ပြီးပဲဖြစ်ဖြစ်ထိုင်ပြီးဖြစ်ဖြစ်မျက်စိကိုဖွင့်ပြီးတော့မျက်စိကိုဖွင့်ပြီးမျက်စိကိုမှိတ်ပြီးဖြစ်ဖြစ်အမှတ်ရမှုတတိနဲ့ဩဒုမာတကံပฏิကူလံဩဒုမာတကံပฏิကူလံလို့ပြောဆိုပြီးတော့နှောင်းသွင်းပြီးအကျင့်များစွာရှုမှတ်ပွားများနေရမယ်ဒီလိုမျိုးပွားများနေတဲ့အခါမျက်စိမှိတ်တော့ဆင်ခြင်တဲ့အခါမှာမျက်စိဖွင့်ပြီးကြည့်ရှုနေတော့မှမြင်ရတဲ့အတိုင်းမိတ်ထင်နိုင်ရဲ့ဩဃနမိတ်အတုပနမိတ်ထင်ပြီးတဲ့မျက်စိနဲ့ကြည့်သလိုမျက်စိမှိတ်ထားပြီးမြင်နေတာဒါတရားအာယုံပဲဒါမဲ့လူတွေကတရားလို့မှတ်တာမဟုတ်ဗျတချို့အတုပသွားကြည့်တယ်ကြည့်ပြီးရင်မျက်စိပိတ်ထားပြီးမျက်စိကမြင်နေတာအဲ့ဒါမျိုးမကြည့်ရဘူးလေအဲ့ဒါကြတော့တရားအာယုံကြောက်တဲ့အာယုံအခုကတရားကိုမှတ်တယ်အနာကမှတ်ပြီးတော့မျက်စိကိုမှိတ်လိုက်ပြီမလို့မျက်စိနဲ့ကြည့်သလိုမြင်ပြီဆိုရင်အာတုပဩဃနမိတ်ထင်ပြီတဲ့ဘာဝနာဆုံးတော့မရောက်သေးဘူးဆိုရင်ပေါ့နော်ယောဂီပုဂ္ဂိုလ်ဟာဩဃနမိတ်ထင်ပေါ်ပြီးတဲ့နောက်တကယ်လို့ဘာဝနာဆုံးဖြစ်တဲ့အပ္ပနာတို့ရောက်ဖို့အတွက်မစွမ်းနိုင်သေးဘူးဆိုရင်ကိုယ်နေထိုင်ရာကြောင့်တို့ပြန်လာခဲ့ရမယ်အပြန်မှာသုတ်တံမှာထွက်ခဲ့ရလမ်းဥတ္တိသွားရလမ်းလမ်းရဲ့အချိုးကွေ့လမ်းဘေးဝဲရမှာရှိတဲ့ကြောက်တုံးတောင်ဘုတ်သစ်ပင်ခြုံနယ်စတဲ့အရာတွေကိုပိုင်းခြားပြီးပြန်လာရမယ်သွားတော့ကကြည့်ခဲ့သိခဲ့တဲ့အတိုင်းပြန်တဲ့ခါမှာလည်းကြည့်ခဲ့သိခဲ့ရမယ်ကျောင်းကိုပြန်ရောက်တဲ့ခါမှာအတုပနမိတ်ရှိရရက်စီတော့မျက်နှာမူထားပြီးမျက်နှာမူထားတဲ့နေရာမှာဇင်ညာလျှောက်တာထိုင်တာကိုလုပ်ပြီးတော့ဆက်ရှုမှတ်ရမယ်ကိုကအခုဆိုကျွန်တော်ကျောင်းပေါ့နော်ဒီကျောင်းရဲ့တောင်ဘက်မှာပညာကိုရှိတယ်အဲ့တော့ကျွန်တော်တရားမှတ်ပြီးပြန်လာတယ်ဆိုပါတော့ဗျာဒီကျောင်းရောက်တယ်ဘယ်ဘက်ပဲလက်နေအတုပရှုရသည်တောင်ဘက်မှာရှိတယ်တောင်ဘက်မှာရှိတယ်ဆိုတာသိနေရမယ်ပေါ့နော်တကယ်လို့ထုံးအိုင်ကမ္မပြဆတဲ့အတားစီတစ်ခုခုရှိနေတဲ့အတွက်ဇင်ညာလျှောက်တာထိုင်တာကို
ဘလုံးနိုင်ဘူးဆိုရင်အတုပနမိတ်ရှိရရစီတော့ငက်ကွက်နေစီတင်တော်ရနေရာတစ်ခုတော့ပြောင်းရွှေ့ပြီးနေနိုင်ပါတယ်ဒါပေမဲ့စိတ်ကိုကြတော့အတုပနမိတ်ရှိရနေရာကိုပဲပို့ထားပါတဲ့တင်ချမ်းကုန်းမှာမှတ်ခဲ့တဲ့အဲ့ဒီတင်ချမ်းကုန်းကိုပဲစိတ်ပို့တာဝန်းကျင်နမိတ်မှတ်သားခြင်းအကျိုးဝန်းကျင်နမိတ်မှတ်သားတာဟာမတွေ့ဝေခြင်းဆိုတဲ့အကျိုးရပါတယ်မတွေ့ဝေကိုအချက်ပြမယ်ဆိုရင်ယောဂီပုဂ္ဂိုလ်ဟာအချိန်မဲ့အခါမဲ့သုတ်တန်မှနေထိုင်ပြီးသူသေးကောင်ကိုကြောက်စားတဲ့ဝန်းကျင်နမိတ်ကိုမှတ်သားပြီးတော့မျက်စိဖွင့်ပြီးရှုမှတ်နေတဲ့အခါမှာသူသေးကောင်ကထားရသလိုပြီးတော့အုံမိုးထားသလိုနောက်မှလိုက်လာသလိုထင်ရတတ်ပါတယ်အဲ့ဒီအခါမှာယောဂီပုဂ္ဂိုလ်ဟာကြောက်เสียအစင်းတန်ကိုမြင်ရပြီးမေးသွားတာမျိုးယူတော်သွားတာမျိုးထိတ်လန့်တာမျိုးမေးပါစတဲ့အရာတွေတောက်တင်းခိုင်ခန့်ပြီးတော့ခက်တရောရှိတာမျိုးကြက်သိမ်းမွေးရင်ထတာမျိုးဖြစ်ပေါ်လာတတ်ပါတယ်အဲ့ဒီအခြေအနေမျိုးဖြစ်ပေါ်လာမယ်ဆိုဒီလိုလေးဆင်ခြင်လိုက်ပါသူသေးကောင်ကထားထိုင်တယ်ဆိုတာမရှိနိုင်ဘူးတဲ့တကယ်လို့အသေးကောင်ကထားလိုက်နိုင်တယ်ဆိုရင်သူသေးကောင်ရဲ့အနီးမှာရှိတဲ့ကြောက်တုံးຫນွယ်စားတဲ့အရာလေးထားမှာပေါ့ထိုင်မှာပေါ့တကယ်တော့ကြောက်တုံးຫນွယ်တွေဟာမလာတတ်တယ်လို့ပဲသေတဲ့အတုပလည်းပဲမသွားတတ်မလာတတ်ပါဘူးတကယ်တော့ဒီအာယုံတွေဟာယောဂီပုဂ္ဂိုလ်အားဘာဝနာပရိကံတင်ညာကြဖြစ်ပေါ်လာတဲ့အချင်းရပုံစံပဲဖြစ်တယ်ဒီနေ့အသင်ယောဂီဟာကမ္မထာအာယုံထင်ထင်ရှားဖြစ်ပေါ်လာပြီးအသင်ယောဂီမကြောက်နဲ့စသည်ဖြင့်ကြိုးစားပြီးဆက်မှတ်ပါရှုတော့ကတော့အတုပရှုတာပဲကိုကဘယ်လိုပုံစံဆိုမမှတ်ထားဘူးဆိုရင်ကိုရဲ့စိတ်ထဲမှာထားရတယ်လို့သွားနေတယ်လို့ပုံမှုတယ်လို့ထင်တတ်တယ်အဲ့လိုထင်တဲ့အခါမှာကိုလာတော့ကမှတ်ခဲ့တဲ့ကြောက်တုံးတွေအာယုံတွေကိုပြန်ပြီးတော့ MPG လိုက်ကြောက်တုံးတွေဆိုတာသွားလည်းမသွားတတ်ဘူးညလည်းမလျှော့တတ်ဘူးအတုပဆိုလည်းကြောက်တုံးလိုပဲကြောက်တုံးမှနည်းနည်းတုံးအတုပဘာမှမထူးဘူးသူတို့တွေ့ဖို့အတုပဆိုအိုးခြေတော့ချိုးလဲခန်းတာပဲမိချိုလဲခန်းတာပဲအော်မိသိန်းဖိုးပေါ့နော်အဲ့ဒါထဲတော့လဲတခေါမှမပြောဘူးဗျဒီတက္ကမကြီးပေါ့နော်ဦးစင်းတက္ကမကြီးဆုံးလုံးကတခါမှအဲ့လိုအတုပအနေကမပို့ဘူးလေသူတို့ရဲ့ထုံးစံတဲ့တူပါရဲ့မိတ္တကျူဆက်ပေါ့နော်အဲ့ဒီဆက်ထက်ထိဝင်လို့ရတဲ့သူဟာမိသားစုဖြစ်ရဦးစင်းကကိုအမေဆိုတော့ပါသွားတာပေါ့လေအဲ့ဒီလောင်းလို့လေရှင်လေးနဲ့တင်းပြီးတော့အထက်ထိုးထက်တယ်တခုံးမှပြန်မပြောဘူးဗျာငါ့ကိုမထက်ပါနဲ့ငါ့ကိုမထက်ပါနဲ့ပြောနိုင်ဘူးပြီးတော့ထားလဲထားမပြေဘူးအဲ့ဒါကြည်သွားဖြစ်အာတုပဆိုတာပြေးတာတွေလွှားတာတွေရက်တာတွေထိုင်တာမရှိဘူးဒါပြောတာငါအကြောင်းနေတာပဲဖြစ်မှာပေါ့အဲ့လိုမျိုးသူကတွေးခိုင်းတာဒီလိုကြောက်တဲ့စိတ်ကိုဖျောက်ဖို့အတွက်အော်ငါမှကမ္မထာအယုံကထင်လာပြီယောဂီမကြောက်နဲ့ဆိုပြီးတော့ဆက်ပြီးအာထုတ်ပါဒီလိုမျိုးဆင်ခြင်ပြီးတော့ကိုအာဘီဘီကြောက်တဲ့စိတ်ကိုပယ်ဖြောက်ပြီးရွှင်လန်းဝမ်းမြောက်တဲ့စိတ်နဲ့ဥက္ကနမိတ်ကိုယူပြီးတော့ဥက္ကနမိတ်အာယုံမှာဘာဝနာစိတ်ကိုဖြစ်စေရမယ်တဲ့နောက်ဆုံးမှကျတော့ဘာဝနာအစဉ်နဲ့တရားထုရနိုင်တာပါပဲတဲ့ဒီလိုမျိုးတရားထုရနိုင်တဲ့တိုင်အောင်ဖြစ်ပေါ်ပုံကိုရွေးပြီးတော့ဝန်းကျင်တွေမှတ်သားခြင်းဟာမတွေ့ဝေခြင်းအကျိုးရှိတယ်လို့ဆိုတာပါကြောက်လည်းမကြောက်ဘူးလဲလည်းမလန့်ပေါ့ဗျာဒါအတုပနမိတ်ကိုရှုမှတ်တာပါဘယ်သူမှတော့သွားမှတ်မှမထင်ဘူးသူများတော့မသိဘူးဆိုတော့လည်းမှတ်ဘူးတရားဓမ္မရှိလို့သာပြောနေရတာတကယ်အတုပကြည့်ပြီးတော့မှတ်ပါဆိုရင်ကြည့်ပြီးမှတ်ဖို့တဲ့ကြည့်ပြီးကြောက်တာပုံများတယ်အဲကြောင့်ဦးဇင်းတို့လည်းအတုပကမ္မထာဆင်မပြေဘူးဗျသူများတော့မသိဘူးပေါ့လေဒီထဲမှာယောဂီတွေပြောလို့မရဘူးအတုပကမ္မထာရှုကျင်တာရှုရင်လည်းပြောကြနော်နီးလေးကိုယ်ခေါ်ပြီးတော့လက်လျှောက်သွားရင်လည်းတင်ញုံကိုသွားပြအဲကြောင့်တင်ញုံကိုရှိတယ်ကိုယ်ခေါ်သွားနောက်ဘယ်တော့မှခေါ်လို့မရတော့ကိုယ်နဲ့မလေးတတိရှိတာဥစဉ်ကြောင့်ကိုယ်သွားကြဟမ်တော့မလဲအော်လူတွေကလေသေမောကြောက်တဲ့အပြင်သေတာကိုလည်းကြောက်တာဗျကိုယ်သေမလည်းကြောက်တယ်သေပြီးသားလူလည်းကြောက်တယ်အိုးဥစဉ်တို့လေမကြောက်တာဘာမှမရှိဘူးဒါပေမဲ့လေမကြောက်တာသာဘာမှမရှိတာအကုသိုလ်တွေမလုပ်ရတာဘာမှမရှိဘူးကြောက်ရင်မလုပ်ရဘူးဘာဖြစ်လို့အကုသိုလ်လုပ်ရင်အကုသိုလ်မကုန်သေးရင်ဒီခန္ဓာကိုပြန်တွေးမှာပဲလေအခုမှဒီခန္ဓာကိုဖြစ်တာမှမဟုတ်တာအရင်ကလည်းဒီခန္ဓာကိုဖြစ်ခဲ့ပူတာပဲလေအဲ့တော့ကြောက်ကလည်းမသိပါဘူးအခုမှကြောက်ကြင်အောင်ဆောင်းနေကြတာတကယ်သာကြောက်တတ်မဲ့ဆိုရင်ခန္ဓာကဲ့တဲ့နိဗ္ဗာန်သွားဖို့လိုအပ်တာပေါ့ခန္ဓာဆိုတာသိတဲ့နဲ့အတုပပဲဗျတင်းတယ်ဆိုမရှိဘူးပြုတ်ပြနေလို့သာကောင်းတာနော်အဲကြောင့်
阿杜巴甘汤古修的包裹瑞阿勒呗，就住家那么多，这看了修几把呢？比如今年18岁呢，阿杜巴的美国没有研究，今年17秒呢，阿杜巴的美国没有比的，有个包裹家了，甘汤阿用过，把那谁嘛，上个比不几年就失败了，慢慢的有个包裹啊，没事碰比，修满清家，我讲的没批驳那个巴黎的。အဲ့ဒီဩဃနဲ့မိတ်မှာဘာဝနာစိတ်ကိုဖြစ်စေမဲ့ဆိုရင်ပฏิပါငါနဲ့မိတ်ဖြစ်ပေါ်လာရောအဲ့ဒီပฏิပါငါနဲ့မိတ်မှာဘာဝနာစိတ်ကိုဖြစ်စေရင်အပ္ပနာတို့ရောက်တယ်ဇံရတယ်ပြောတာအပ္ပနာမှာတည်ပြီးတော့ဥပဒနာရှိမဲ့ဆိုအဲ့ဒါတက်ဖို့ပေါ့နိဗ္ဗာန်တိရောက်နိုင်ပါတယ်ဒါကြောင့်မို့အချင်းရ17မျိုးနဲ့အာတုဘနဲ့မိတ်ကိုမှတ်သားတာကမ္မထအာယုံကိုဘာဝနာစိတ်မှာဆောင်ကပ်ပြီးဖွက်ချခြင်းဆိုတဲ့အကျိုးအာနိသင်ရှိပါတယ်ကမ္မထအာယုံနဲ့စိတ်ကိုကတ်ထားဘယ်မှမပြီးတော့ဒါကြောင့်မို့ပရမတ္တလည်းရနိုင်တယ်မဉ္ဇဉ်ဖုန်ဉဏ်လည်းရနိုင်တယ်ဒီပါဒါတော့သင်္ချံကုန်းမှာရှိတဲ့အာတုဘကိုပြောတာအဲ့တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ကိုအိတ်နေတဲ့ချိန်မှာပဲဖြစ်ဖြစ်တစ်ချက်လောက်ကိုခန္ဓာကိုအောင်ပြုပြီးတော့အာတုဘရှုကြည့်ပါတူတူပဲအသက်ရှုနေတာနဲ့အသက်မရှုတာပဲကွာအသက်ရှုနေရင်ခန္ဓာကိုယ်မပြည့်စုံဘူးအသက်မရှုရင်ခန္ဓာကိုယ်ပြည့်စုံတယ်ဘာဖြစ်ဆိုတော့သူကကံကြောင့်ဖြစ်တဲ့ရုပ်တွေစိတ်ကြောင့်ဖြစ်တဲ့ရုပ်တွေဥဒ္ဒကြောင့်ဖြစ်တဲ့ရုပ်တွေအာရကြောင့်ဖြစ်တဲ့ရုပ်တွေမရှိတော့ဘူးလေကံစိတ်ဥဒ္ဒဟာရဆိုတဲ့အကြောင်းတရား၄ပါးပြုပြင်ထားရင်ဒီခန္ဓာကိုယ်မပြည့်စုံဘူးမပြည့်စုံရင်လို့မပြည့်စုံတာမဟုတ်ဘူးအကြောင်းတရားတွေမကုန်သေးလို့မပြည့်စုံတာအဲ့ဆိုရင်ကိုအိတ်တဲ့ခါမှာပေါ့နော်အာရုံပြုကြည့်လိုက်ပေါ့အတုပပုံစံမျိုးနဲ့ပေါ့နော်သေတဲ့သူတယောက်ကိုအနာကကပ်ပြီးကြည့်တဲ့ပုံစံမျိုးကြည့်ကြည့်လိုက်ခုနပြောတဲ့ထက်မှဆိုရင်ဖောင်းတဲ့နေရာဒီဘိုက်ပဲဘိုက်နေရာကြည့်ပြီးတော့အော်ဒုမတကပူတတ်တယ်ပူတာဖောင်းတာရုံစရာကောင်းတယ်တစ်ချက်လောက်မှတ်ကြည့်ပေါ့တင်ချမ်းကိုသွားပြီးတော့မှတ်ဖို့တော့မလွယ်ဘူးလေဒါပေမဲ့တင်ချမ်းကိုသွားပြီးမှတ်ဖို့မလွယ်ဘူးဆိုတာနဲ့တင်ပဲအတုပကမ္မထမထင်တော့အဆင်မပြေဘူးအတုပထင်ကိုထင်ရမယ်အတုပထင်မှလူတွေကလေကြောက်မှာကြောက်တယ်ဆိုတာဒေါသဖြစ်တာပြောတာမဟုတ်ဘူးတာဝေကဉာဏ်ဖြစ်တာပြောတာဆယ်တော်ကပြောတာလေးရှိတယ်ဗျ။အိုနာတိဆိုတာအိုတကယ်မင်္ဂလာတရားကြီးပဲ။ရှင်ဗျာလူတွေကသတ်မှတ်ထားတဲ့ထဲမှာပေါ့နော်။အိုရနာရသေတာကိုမင်္ဂလာရှိတယ်လို့တစ်ခါမပြောဘူးဗျ။ရှင်ဗျာကဘာဖြစ်လို့မင်္ဂလာလို့ပြောတာလဲ။မင်းတို့မင်္ဂလာမသိဘူးလားကွာမင်္ဂလာဆိုတာကအကုသိုလ်မဖြစ်တာကုသိုလ်ဖြစ်တာမင်္ဂလာလို့ခေါ်တယ်မင်းတို့စဉ်းစားကြည့်ကွာအိုခြင်းတရားနာခြင်းတရားသိခြင်းတရား၃ပါးကငါတို့ပြနေလို့ငါတို့ဆိုကျင်တိုင်းမဆိုးဘူးတဲ့ငါအိုတတ်တယ်နာတတ်တယ်သိတတ်တယ်လို့သိရင်ပြိနေနဲ့အုပ်တယ်လှုပ်ချင်တယ်မလှုပ်ဘူးတဲ့အဲ့လိုလှုပ်ချင်တယ်မလှုပ်တာကကုသိုလ်ဖြစ်ခွင့်ရတာဩသူတို့ကောင်းနေကြလေသူတို့ရဲ့အမြင်သူတို့ရဲ့အတွေးတွေကသမ္မာသင်္ကပ္ပပြလိုက်ပြီဆိုရင်ကောင်းတာကြီးတယ်အဆိုးကိုမမြင်ဘူးဒီတိုင်းပဲခန္ဓာကိုယ်ဦးဇင်းတို့အာတုဘအနေနဲ့ပဲမြင်ကြည့်လေလူမုန်းစရာအနေနဲ့မမြင်နဲ့အာတုဘအနေနဲ့မြင်တော့ပြီပေါ့အဲ့လိုမဟုတ်ဘူးသူရဲ့ပြုမှုကသူရဲ့ပြောဆိုကသူရဲ့လောကံကဆိုပြီးတော့သွားမြင်ပြီးတော့အပြည့်ပြောလို့မဆုံးနိုင်ဘူးအဲ့ဒီအပြောခံတဲ့ပုဂ္ဂိုလ်လည်းပဲအာတုဘပဲပြောနေတဲ့ပုဂ္ဂိုလ်လည်းအာတုဘပဲအိုမှာပဲနာမှာပဲသိပါမယ်အိုနာသေးဆိုတဲ့သဘောတရား၃ခုကိုမကြော်နိုင်တဲ့ပုဂ္ဂိုလ်ချင်းတူတူဗျာဘာများမာနဖက်ပြန်ပြီးဖြစ်เสียရှိမှာတော့ဘာများဒေါသဖြစ်ပြီးတော့ရံဖြစ်နေမှာတော့ဒါပေမဲ့လေလူမိုင်းဆိုတဲ့အဆင့်ကိုကြော်သွားတဲ့လူယုံမာတွေကတော့ဗျာအိုမာကိုမေးနေကြတာသေမာကိုမေးနေကြတာနာမာကိုမေးနေကြတာသူများမေးတဲ့အချိန်မှာကိုတတိယတာကကျေးဇူးတင်စရာပါပဲအဲကြောင့်တခြားလူကျေးဇူးတင်မဲ့စားကိုကိုကျေးဇူးပြန်တင်ကြည့်ပေါ့ဒါနံပါတ်1ဘလောက်ပဲဟောသူရှိရှိဘလောက်ပဲပြောသူရှိရှိယူသူမရှိနာသူမရှိအလကားပဲယူလဲယူနာလဲနာခြင်းတဲ့စိတ်ရှိတာကသူတော်ကောင်းဖြစ်ခြင်းလက္ခဏာတစ်ခုဒါကြောင့်မို့နံပါတ်1ကိုကိုကျေးဇူးတင်လားဒီတရားကိုနာကျင်စိတ်ရှိတယ်ဒီတရားကိုချင်းချင်းစိတ်ရှိတာကိုကိုယ်မှာတပန်းသာသွားပြီနံပါတ်2ကျေးဇူးတရားမှာတော့ပံဃာပေါ့ဗျာ
တရားပြိဋိဘံဆန္ဒနှစ်ပေါင်း2600ရှိပြီဟုတ်ဗျဒါမဲ့နှစ်ပေါင်းများစွာကြာခဲ့ပြီမဲ့အမြဲတမ်းတင့်လွင်လန်းဆန်းပြီးရှိနေတာတော့ကျင့်သုံးစရာတရားပါပဲဒီတရားတွေရှိနေအောင်ပျောက်ပြတ်မသွားအောင်ထိန်းထားတဲ့တန်ခါတော်များကိုခြေစွတင်လိုက်ပေါ့ဦးဇင်းတို့ခြေစွတင်တယ်မရှိပါဘူးဦးဇင်းတို့ကရောင်းသူနေနဲ့လာတာလေထွင်ထားတဲ့ပစ္စည်းကိုသုံးတဲ့ပုဂ္ဂိုလ်ကရောင်းသူကိုနည်းနည်းပဲခြေစွတင်ညခြေစွတင်နေတယ်လို့ရောင်းသူပေါ်မှာမှီထားရင်အဲ့ဒီရောင်းတဲ့ပစ္စည်းကတန်ဖို့မသွားတတ်တယ်ပုဂ္ဂိုလ်တာကြီးတန်ဖို့မထားနဲ့ဓမ္မကိုအများများတန်ပုဂ္ဂိုလ်ကမမြဲဘူးဓမ္မမြဲတယ်ဗျဓမ္မဘယ်တော့မှပြည့်စုံမတိတဲ့ပုဂ္ဂိုလ်ကရှိနေလို့သာဓမ္မပျောက်တယ်လို့ရှိနေတာတကယ်ဓမ္မပျောက်မသွားဘူးအိုရနာရာသေတာဘယ်တော့မှပျောက်ဘယ်တော့မှပျောက်နိဗ္ဗာန်ဝင်သွားတဲ့ပုဂ္ဂိုလ်တွေသာအိုနာသေပျောက်ရင်ပျောက်မှာနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်တွေလောကမှာအများရှိသေးတာကိုဗျအဲကြောင့်အိုရာမြဲတယ်နာရာမြဲတယ်သေတာမြဲတယ်ဗျနော်အဲကြောင့်မမြဲတဲ့တရားကဥစ္စာခန္ဓာပဲအိုနာသေးကမြဲတဲ့ကြုံနေမှာပဲနော်အဲကြောင့်မောမနာမသိအောင်ကြိုးစားဖို့အချိန်တန်ပါပြီနောက်ဘဝကျရင်ဒီလိုတရားမျိုးကိုနာဖို့လည်းမလွယ်ဘူးကျင့်ဖို့လည်းမလွယ်ဘူးစိတ်ကူးသိမ့်မရင်ပါနဲ့နောက်ဘဝကျမှလုံးမဲ့ဆိုတဲ့စကားကိုမပြောကြပါနဲ့ဒီဘဝမှာဖြစ်အောင်လုပ်မဲ့ဆိုတဲ့စကားကိုသာပြောကြပါနောက်ဘဝဆိုတာမသိကြပါဘူးလက်ရှိချိန်တောင်မှမသုံးပဲနဲ့နောက်ရလာမယ့်ချိန်ကိုသုံးပါမယ်ဆိုတာတော့မဖြစ်သေးဘူးလေအဲကြောင့်မို့ယောဂီသူတော်စင်များအနေနဲ့ပေါ့နော်ဖရာတရားသံဃာယနာ၃ပါးကိုနှောင်းသားထက်မှထည့်ပြီးတော့တရားကိုအမြဲတမ်းจิตသုံးချပါဘယ်တော့မှရှုံးသူမဖြစ်เสียပါဘူးအောင်နိုင်သူသာဖြစ်ရပါလိမ့်မယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလ၄မှာအိုခြင်းနာခြင်းသိခြင်းဆိုတဲ့တရားများကိုတွေ့မြင်ပြီးတော့အိုနိုင်တယ်နားနိုင်တယ်သိနိုင်တယ်ငါမောအောင်မနာအောင်မသိအောင်ကြည်ကြံကြုံပွားများအားထုတ်မယ်ဆိုတဲ့စိတ်နဲ့သစ္စာ၄ပါးမြတ်တရားကိုပွားများအားထုတ်နိုင်ကြပါစေသစ္စာ၄ပါးမြတ်တရားကိုပွားများအားထုတ်ပြီးတော့တရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုရားသာသနာစီရံပေတတုဘုရားသာသနာစီရံပေတတုဘုရားသာသနာစီရံပေတတုသာဓုသာဓုသာဓုလက်တွေကတော့များများကိုချမ်းစိတ်ချမ်းနေပါစေ